ကိုစိတ်နဲ့ကိုယ့်ဟာကိုယ်ရန်ဖြစ်နေတဲ့သူတွေရှိလားပြီးတော့လူတွေမှာသူဘာလို့ဒီလိုမျိုး behavior အချင်းစရိုက်လုပ်လိုက်တာလဲငါမသိဘူးငါသိတဲ့သူက तू မဟုတ်ပါဘူးအာ dark side ကကြီးလိုက်တာစသည်ဖြင့် तू များကိုပဲဖြစ်စေကိုယ့်ဟာကိုယ်ပဲဖြစ်စေတွေးနေတဲ့သူတွေရှိလားဒါမျိုးတွေရှိရဆိုလို့ရှင်တော့ကိုယ့်ရဲ့စိတ်ကိုအတွင်းကြကြလေးလာဖို့ကတော့ဒီစာအုပ်ကအကောင်းဆုံးစာအုပ်ဖြစ်တယ်သူရဲ့2024မှာအကောင်းဆုံးသော spiritual ဘိုင်းညွန်ပြပေးတဲ့စာအုပ်လို့ပြောလို့ရတယ်။ဒီစာအုပ်ကဗုဒ္ဓဘာသာမှာဆိုရင်စေတသိက်52ပါးကိုလေးလာပြီးသားလူတွေကတော့သိတယ်။ဘယ်စိတ်ကဖြစ်သွားရင်ဘယ်လိုစိတ်ဖြစ်သွားရဲပေါ့။ဥမာဆိုပါစို့ပေါ့နော်အချင်းနဲ့အမုန်းဆိုရင်အရန်ကိုကက်ရလေးပြီးတော့အားကြခြင်းနဲ့မနာလိုခြင်းဆိုရင်စိတ်ကအရန်ကက်ရလေးပေါ့။အဲ့တော့ဒါတွေကိုဒီစာအုပ်ကကြတော့ visual မြင်သွားအောင်ဆိုပြီးတော့ပြပေးတဲ့စာအုပ်ထဲမှာပါတယ်စိတ်တွေဘာလို့ပြောင်းသွားလဲလူတွေကဘာလို့စိတ်တွေပြောင်းသွားတာလဲဆိုတဲ့အကြောင်းအရာတွေအများကြီးပါတာဖြစ်တယ်လို့ကိုယ့်အကူတစ်ခါတလေပေါ့နော် dark side တွေရှိတယ်ပြီးတော့ငါဘယ်တော့မှတော့ဒီလိုမျိုးအရာတွေရနိုင်မှာမဟုတ်ဘူးစသည်ဖြင့်ကိုယ့် limiting belief တွေရှိတယ်ဆိုရင်လေဒီစာအုပ်လေးကိုနားထောင်ကြည့် summarize ကိုနားထောင်ကြည့်ရင်တော်တော်ကိုကိုယ့်အကြောင်းကိုအများကြီးသိသွားစေမယ့်စာအုပ်လို့ဆုမြင်ပါတယ်ဒါနဲ့အတူကိုယ့်ရဲ့မကောင်းတဲ့ dark side ကိုလည်းနားလည်သွားလိုက်မယ်။ဘာလို့ဒီ dark side ကရှိနေရလဲ။ဘာလို့ဒီစိတ်ကရှိနေရလဲ။ဘာလို့ငါ insecure ဖြစ်နေရလဲ။ဘာလို့ငါယုံကြည်မှုမရှိရလဲ။ဘာလို့ငါကြောက်စိတ်ဖြစ်နေရလဲ။ဘာလို့ငါအရင် defense ဖြစ်နေရလဲ။ဒါတွေအကုန်လုံးကိုထဲထဲဝင်ဝင်ရှင်းပြပေးမဲ့စာအုပ်ဖြစ်ပါတယ်။ပြီးလို့ရှိရင်ကိုယ့်အကူနားလည်ရတဲ့အတူကိုယ့်အကူမကောင်းတဲ့ side ရှိရတဲ့အတွက်ဆိုပြီးတော့ဖိနှိပ်ပြီးတော့ထိန်းချုပ်လိုက်တာမဟုတ်ဘဲနဲ့ဘလို့မျိုးညင်သာစွာနဲ့ကင်တွယ်မလဲ။နောက်တစ်ခုကတစ်ခါလေအဲ့လိုမျိုး respond လုပ်တယ်ဆိုတာလိုအပ်လို့လုပ်နေရ။ဥပမာပေါ့နော်စုဆိုလို့ရှိရင်စုရဲ့ behavior နဲ့ personality ကစုကဒေါသကြီးရတယ်မှာပါတယ်ထို့အတူတုံ့ပြန်ရတယ်ဆိုတဲ့အရာကိုလည်းယုံကြည်တယ်ဒါပေမဲ့ဒေါသကြီးရသူဖြစ်ပြီးတော့တုံ့ပြန်တာကိုကြိုက်တဲ့သူဖြစ်တဲ့အတွက်ရန်လိုတယ်ပေါ့နော်အဲ့လိုမျိုး personality ကစုရဲ့ dark side ဆိုပြီးစုကအမြဲတမ်းစိတ်ထဲမှာထင်နေခဲ့တာအခုလိုမျိုး social media မှာလူတွေနဲ့ interact လုပ်လာတဲ့အခါမှာတိုက်ရငါအားနေချက်လို့ထင်တာနောက်ပိုင်းကျတော့အဲ့လိုမျိုးအားနေချက်လို့မမြင်တော့ဘူးဒီလိုမျိုးစိတ်မြန်နေတခုခုဆိုရင် response လုပ်တယ်ဆိုတာလိုအပ်လို့လုပ်တယ်ဆိုတဲ့အရာကိုစုယုံကြည်လာတယ်ယုံကြည်လာတဲ့အတူတကယ်လဲစိတ်ပိုင်းဆိုင်ရာအရာလိုလိုတယ်လူတိုင်းကအကုန်လုံးကုခန့်စားချက်တွေကိုထိန်းချုပ်ပြီးတော့ good side ကြီးပဲဆိုတာရှိရမှာမဟုတ်ဆိုတော့ bad side ရှိရ good side ရှိရလိုအပ်လို့ဒီအရာတွေကရှိနေတဲ့အရာတွေရှိရပေါ့အဲ့အတွက်နောက်ပိုင်းစု response လုပ်တဲ့အရာတွေကိုစုကအရန်ကြီးငါ့ကိုလူတိုင်းလူကောင်းမြင်ပါစေဆိုပြီးတော့ response မလုပ်တော့တာမဟုတ်ဘူးစု response လုပ်ရမယ့်နေရာဆိုလို့ရှိရင်ပြက်ပြက်တတနဲ့ response လုပ်တယ်ဒါပေမဲ့အရင်ကလိုဒေါသကြီးစွာနဲ့ behavior ကိုလုပ်တာမဟုတ်ဘဲနဲ့စဉ်းစားချင်းချိန်ပြီးတော့လုပ်တဲ့နယ်ဆိုတဲ့ response ကိုစုလုပ်တာမျိုးပေါ့ဒါဆိုရင်ဘာလို့လဲဆိုတော့စုရဲ့အဲ့ဒီအတွင်းထဲမှာရှိတဲ့စိတ်အပိုင်းလေးတွေအကုန်လုံးကတစ်ခုနဲ့တစ်ခုကချိတ်ဆက်နေပြီးတော့ငါဘယ်လိုမျိုးအချိန်မှာဘယ်လို response ကိုလုပ်ရမလဲဆိုတာကိုမှန်ကန်စွာနဲ့လုပ်တတ်တဲ့အကျင့်ရှိသွားတာပေါ့အဲ့ဒါဘာလို့လဲဆိုတော့အဲ့ဒီမကောင်းမှုဆိုရဲ dark side ကိုအတင်းဖုံးပြလိုက်တာလည်းမဟုတ်ဘဲနဲ့ငါရဲ့တုံ့ပြန်မှုဟာငါ့ကိုအပြည့်အဝကာကွယ်နိုင်ရမယ်ငါရဲ့ဂုဏ်သိက္ခာကိုအပြည့်အဝကာကွယ်နိုင်ရမယ်ထို့အတူငါရဲ့လုပ်ရမယ့် right ကိုလည်းငါအပြည့်အဝလုပ်ရမယ်ဆိုတဲ့ရည်ရွယ်ချက်တည်းရဲ့အောက်ကနေတုံ့ပြန်တာမျိုးဖြစ်သွားတယ်အဲ့ဒါဘာလို့လဲဆိုတော့ဒီ parts တွေအကြောင်းကိုကိုကသိနာလေသွားတဲ့အခါမှာအဲ့လိုမျိုးမှန်ကန်တဲ့ judgment နဲ့ response ကိုလုပ်လာရဲပေါ့အဲ့တော့ဒီစာအုပ်ကကြတော့စုလုံးခဲ့တဲ့အဲ့ဒီစိတ်တရေသဘောတရားတွေအကုန်လုံးကိုသူကမြင်သွားအောင်ဆိုပြီးတော့အများစုကမှန်တဲ့ဘက်ကိုရွှေ့နေပါလားဆိုတော့ထောက်ပြသွားတယ်လို့ခံစားရတော့အရန်ကိုဒီစာအုပ်ကဖျင်းဖျင်းနဲ့ဖတ်မဝရတဲ့စာအုပ်ထဲမှာဖြစ်သွားတယ်ဆိုတော့ကကိုကကိုအားမလို့အားမရဖြစ်နေတာပြီးတော့ကိုစိတ်ကအပြစ်နာစာတွေရှိနေတာပြီးတော့သူများကိုမကောင်းတာတွေကိုကလုပ်ရင်လုပ်တာဒါမှမဟုတ်လေသူများမကောင်းတာကိုခံပြီးရခါမှာကိုယ့်ရဲ့စိတ်တွေယုံကြည်ချက်တွေအကုန်လုံးကပျောက်ဆုံးနေတာဒါတွေအကုန်လုံးဒီစာအုပ် summary ကိုနားထောင်လိုက်လို့ရှိရင်တော်တော်အပြည့်အပြည့်ဝရမယ်လို့ထင်ပါတယ်အဲ့တော့စုရဲ့ YouTube channel စုဖုံးမို့ Curious Insider channel ကနေပြီးတော့ဆက်ပြီးတော့နားထောင်ပေးပါဆက်လိုက်အောင်ဒီပေါ့နော်အကြောင်းအရာကိုပြောရမယ်ဆိုလို့ရှိရင်တော့စုရဲ့စိတ်တွေများစွာသောစိတ်တွေအကြောင်းကိုသူကပြောထားတာဖြစ်တယ်အများစွာသောစိတ်တွေအကြောင်းဆိုတာကတော့စုကအမြဲတမ်းပါတွေ့လဲဆိုတော့စုတို့ traditional အရာဆိုလို့ရှင်တော့စုကစိတ်တစ်ခုဖြစ်တယ်အဲဒီစိတ်ကနေပြီးတော့ငါဘာဖြစ်ချင်လဲဖြစ်ချင်တဲ့ဥစ္စာကိုလုပ်မယ်လို့ပဲတွေးတာဖြစ်တယ်တကယ်တော့အဲ့လိုမဟုတ်ဘူးစုတို့ကစိတ်တရားအများကြီးစုတို့အုံနောက်မှာရှိရဲအဲ့ဒါကိုစုကမြင်အောင်ထင်အောင်ဆိုပြီးတော့စု IFS လို့ပြောမယ်အဲ့ဒါဘာလဲဆိုတော့ internal family system လို့ခေါ်တယ်အဲ့တော့အဲ့ IFS ထဲမှာဘာလေးရှိလဲဆိုတော့ဒီမှာပေါ့နော်အဲ့တော့ဒီ IFS မှာဆိုလို့ရှင်စုကစိုးအတွင်းထဲမှာဆို core self ဆိုတာရှိရဲစုရဲ့တကယ်စစ်မှန်တဲ့ self ပေါ့နော်အဲ့ဒီဘေးမှာကျတော့စုတို့အနေနဲ့ကြောက်တဲ့စိတ်ရှိရဲဒေါသစိတ်ရှိရဲပြင်းတဲ့စိတ်ရှိရဲဒါမှမဟုတ် burden ဖြစ်တာရှိရဲရှက်တဲ့စိတ်ရှိရဲလုံးဝဘာမှမတွေးဘဲနဲ့လက်ဟာနေတဲ့စိတ်ရှိရဲအမျိုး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 ရှိရဲအဲ့တော့ဒါတွေကိုကျတော့စုတို့ကဘယ်လိုမျိုးပဲညင်လိုက်လဲဆိုတော့
စိတ်ကတင်ကားဖြစ်သွားတဲ့အရာလို့ထင်တယ်ဒါပေမဲ့တကယ်တော့စဉ်းစားကြည့်တင်ကားဖြစ်နေရမှာမဟုတ်ဘူးပေါ့နော်ဥပမာထားတော့တနေကုန်ဘာလုံးမလုပ်ဖဲနဲ့အရှမ်းကိုပြင်းနေဘာမှလုပ်လို့မရဘူးဆိုတဲ့စိတ်ဆိုရင်ဒါပြင်းရည်တဲ့စိတ်ကဦးစီးနေတာတကယ်သူ့ရဲ့တကယ် core self ပေါ့နော်သူ့ကိုအတိတရားရပြီးတော့ judgment ပဲအရာမဆိုသေးကြ judgment ပေးနိုင်ပြီဘာ filter မှမပါတဲ့စိတ်ရင်းခံမဟုတ်ဘူးဆိုတော့ကသူ့ကဘာလို့တောက်ပြောဆိုတော့ဒီ IFS ကိုသူ့ကအခုကစပြီးတော့ညင်သာစွာနဲ့ဂိုင်တွေ့မယ်ကိုကကိုဒီလိုမျိုးညင်သာစွာနဲ့ဂိုင်တွေ့တော့မှကို့အကြောင်းကိုသိလာမယ်စာအုပ်ပေါ့နော်ဒါကြောင့် IFS ကိုပထမဆုံးစကလုံးအနေနဲ့ပဲသိထားအောင်ပြီးစုဆက်ပြီးတော့အကုန်လုံးကိုရှင်းပြပေးမယ်အဲ့တော့စုရုံးအနေနဲ့ကဘာသွားပြီးတော့ညင်တက်ကြလဲဆိုတော့စိတ်တည်မှာလေစုရုံးပေါ့နော်ဒီ parts တွေရှိစိတ်ကဟိုခုနပြောလို့တစ်စိတ်တည်းရှိတယ်ထင်တာတကယ်တော့တစ်စိတ်တည်းမဟုတ်ဘူးဒီ IFS ဆိုတဲ့စိတ်တွေတကွစိတ်တွေအများကြီးရှိအဲ့စိတ်တွေအကုန်လုံးတစ်ခုနဲ့တစ်ခု internally wire ပေါ့နော်ဒီချိတ်ဆက်နေရ connect ဖြစ်နေရအရာဖြစ်တယ်ပေါ့အဲ့တော့ဒီပတ်ဝန်းကျင်ကတော့ဘယ်လိုမျိုးမြင်တတ်လဲဆိုတော့တစ်ခါလေရောက်ရင်စိတ်ကခနာမငြိမ်မနဲ့သို့မဟုတ် personality အများကြီးရှိရဆိုတဲ့သူတွေဆိုလူတွေကဒါကစိတ်မမှန်အောင်မူမမှန်အောင်ပေါ့နော်ဟုတ်တယ်အဲ့လိုမျိုး disorder ဖြစ်တဲ့ multiple personality disorder လည်းရှိတယ်သို့တော့အခုပြောမယ့်ဥစ္စာကြတော့ဒီလောက် ठी အဲ့လို disorder ဖြစ်လာလောက် ठी တော့ပြင်းထန်တာမဟုတ်ဒါပေမဲ့အဲ့လိုမျိုးလူတွေမှာအဲ့လိုစိတ်တွေရှိတယ်ပြင်းထန်တာနဲ့မပြင်းထန်တာပဲရှိတယ်လူတွေမှာအကုန်လုံးအဲ့ကိုယ့်ရဲ့ own problem ကိုရှိနေတဲ့သူရှိတယ်မရှိတဲ့သူတွေလည်းရှိရပေါ့လုံးဝကိုယ့်ရဲ့ the self ကနေပြီးတော့ core self ကနေပြီးတော့ဥဆောင်နေတဲ့သူတွေလည်းရှိရပေါ့အဲ့တော့ဘာနံပါတ်1ချက်သိရမလဲဆိုတော့ဒီစိတ်တည်ထဲမှာရှိတဲ့စိတ်အပိုင်းလေးဒီ parts ကြီးအကုန်လုံးကအဟံ့အတာမဟုတ်ဘူးမကောင်းတဲ့အရာတွေမဟုတ်ဘူးသူတို့အကုန်လုံးကဘာလဲဆိုတော့ defense mechanism ဆိုတဲ့ဒီသူတို့ကာကွယ်ပေးနေတဲ့ရန်ရာတစ်ခုကနေပြီးတော့သူတို့လိုအပ်တဲ့အစိတ်အပိုင်းတွေဖြစ်တယ်ကြောက်စိတ်ဆိုတာလေကိုယ့်ကကို defense လုပ်နေတဲ့စိတ်လိုအပ်တယ်သူတို့အတွက်လိုအပ်လို့ဖြစ်တဲ့စိတ် insecurity လေ defense လုပ်တဲ့စိတ် anger ဖြစ်တယ်ဆိုရင်လေအဲ့စိတ်မှာဖြစ်ကိုဖြစ်ရမယ်တုံ့ပြန်ရမယ့်အရာပေါ့နော်အဲ့အဲ့ policy အကုန်လုံးကသူတို့ကသူတို့ကာကွယ်ရမယ်သူတို့ role နဲ့သူတို့ကသူတို့ရှိတယ်ဆိုတာနံပါတ်1အချက်ပြောချင်တာဖြစ်တယ်နောက်ကွာကြတော့ဘာလဲဆိုတော့သူတို့မှာတာဝန်တွေအားလုံးရှိတယ်အဲ့အဲ့ part စီအကုန်လုံးကကိုယ့်ဟာကိုယ်အရင်ကိုဖိချလိုက်တယ် control လုပ်လိုက်တယ်သူတို့အတိအမှန်မပြူဘူးသူတို့ရှိနေဆိုတာမသိတော့ဘူးဒါမှမဟုတ်လို့ရှိရင်သူတို့ကပဲအားလုံး control လုပ်နေရယ် solution လဲစိတ်တရားဒီ balance မဖြစ်တော့ဘဲနဲ့ကိုယ့်ရဲ့တကယ်အဖြစ်နိုင်ဆုံးအကောင်းဆုံး version potential ကိုသွားလို့မရအောင်အဲ့တော့တစ်ချိန်ထဲမှာသိရမှာသူတို့မှာသူတို့တာဝန်သူတို့အကုန်လုံးယူနေဆိုတာတစ်ချက်သိရမှာပေါ့နော်အဲ့တော့သူတို့ကစိတ်တွေကိုသူတို့ပေါ့နော်ပထမဆုံး control လုပ်မယ်လို့စဉ်းစားလိုက်မှာပေါ့နော်အကောင်းဆုံးလုပ်ချင်တယ်အဲ့တော့ငါပြင်းတဲ့စိတ်ဆိုလက်ချင်းဖြတ်အကုန်လုံး control လုပ်မယ်ပေါ့ဒါပေမဲ့တကယ်တော့အုံနောက်ရဲ့သွားတဲ့ပုံစံလို့လည်းစပြပြမယ်ပေါ့နော်အားလုံးသူတို့ကလိုက်ပြီးတော့ control လုပ်လို့မရအောင် control လုပ်လို့မရအောင်ဆိုတာ control မလုပ်အောင်မဟုတ်ဘူးသူတို့လုပ်ရမယ့်ပုံစံရှိတယ်ဆိုပါစို့ဥပမာလေးနဲ့စပြမယ်ပေါ့နော်သူ2000အသက်26လောက်ထိမှာစုပါတနေ့ကိုဒီလိုမျိုးစာဖတ်ဖို့နေနေတာပေါ့နော်တနေ့လုံးမှာစာအုပ်တော့တောင်မပြီးဘူးပုံမှန်အားဖြင့်လဲစာအမြဲဖတ်တဲ့သူလည်းမဟုတ်ဘူးဒါပေမဲ့အဲ့ဒီအချိန်ပေါ့နော်အဲ့ဒီအချိန်မတိုင်ခင်အချိန်မှာကိုယ့်ဟာကိုယ်မဟုတ်ဘူးတကယ်ကိုဘဝသူတာရှိတဲ့သူတိုင်းဟာစာဖတ်တဲ့သူတိုင်းဖြစ်တယ်အောင်မြင်ဖို့အတွက်လူတွေအကြောင်းပေါ်သိရှင်တဲ့သူကစာဖတ်တဲ့သူဖြစ်တယ်ကိုယ့်ရဲ့နေပယ်မှာကိုကသူများတဲ့ကြော်ချင်းစာဖတ်မဲ့သူဖြစ်တယ်အဲ့တော့ဒီအကြောင်းအရာရောသိပြီဒါပေမဲ့မရအောင်နေဘလောက်ဘလောက်စာဖတ်ဆိုပြီးတော့အတင်းကိုယ့်ကို force လုပ်ရင်ဘာဖြစ်မလဲဆိုတော့သူကစာကြောက်သွားလိမ့်မယ်မြန်မာနိုင်ငံအစိုးရအကြောင်းနေရာထွက်လာတဲ့သူတွေပေါ့နော်အင်္ဂလိပ်စာတသက်လုံး10နှစ်တင်လည်းမသိလုံးဝကိုမကောင်းဒါပေမဲ့အဲ့လိုပြောဆိုအကုန်လုံးမကောင်းပြောမှာနော်ကောင်းတဲ့သူလည်းရှင်းရှင်းမယ်အဲ့တော့ဘာလို့မကောင်းကြတော့လဲဆိုတော့လူတွေအင်္ဂလိပ်စာဆိုရင်ကြောက်သွားတာအင်္ဂလိပ်စာအခက်ဆုံးလို့ထင်တာအဲ့ခါမှာအဲ့ဒီစိတ်ကဘာလို့လဲဆိုတော့သူတို့ force လုပ်တဲ့စိတ်ပြီးတော့သူတိကိုတိရမယ်ဆိုရဲစိတ်အဲ့တော့အဲ့ parts လေးတွေကိုဘာမှ give ဆိုင်ပဲလုပ်ကိုလုပ်ရမယ်ဆိုအတင်းလုပ်တဲ့အခါမှာကိုယ့်ရဲ့စိတ်ကဘာဖြစ်လဲဆိုတော့ကြောက်စိတ်ဖြစ်သွားတယ် defense ဖြစ်သွားတယ်အင်္ဂလိပ်စာဆိုတာနဲ့ကြောက်သွားအောင်အဲ့လိုပဲပေါ့နော်ဥမာစာဖတ်ရမယ်ဆိုတော့တိရဒါပေမဲ့စာကိုတကယ်စိတ်ဝင်စားပြီးဖတ်တာမဟုတ်ဘဲနဲ့အော်ဖတ်ရမှာမလို့ပဲဆိုပြီးအတင်းကို force လုပ်ပြီးလုပ်လို့ရှင်လဲအဲ့အတိုင်းပဲအဲ့တော့သူတို့ဘာတိရမလဲဆိုသူတို့အုံနောက်ကသူတို့အတင်း force လုပ်တာတဲ့ဘာတိရမှာလဲဆိုတော့နံပါတ်1ကကိုယ့်အကြောင်းကိုတိဖို့အတွက်ကိုပါတွေကိုစိတ်ဝင်စားလဲဆိုတော့ curious ပေါ့နော် curious ဖြစ်တဲ့စိတ်ပြီးတော့ကိုယ့်ဟာကိုယ်အဲ့စိတ်တွေအကုန်လုံးနားလည်တဲ့စိတ်အဲ့လိုနားလည်ဖို့ဆိုခုနအခုပြောနေရဲ့ part စိတ်အကုန်လုံးအကြောင်းကိုထက်ထက်ဝင်ဝင်သိရမယ့်စိတ်အဲ့အဲ့ဒါအကုန်လုံးသိတော့မှ okay ဒီစိတ်ကတော့ငါ့ကိုစိုးမိုးနေရဲ့အဲ့ဒီစိတ်ကဘာလို့ဖြစ်တာလဲမှတ်ထားတော့ဥပမာကိုယ်ကကြောက်စိတ်ဖြစ်တယ်အင်္ဂလိပ်စာကြောက်စိတ်ဖြစ်တယ်ဘာလို့ဖြစ်တာလဲငယ်ငယ်ကငါအင်္ဂလိပ်လိုမျိုးအတန်းရှိမှထွက်ပြီးပြောတဲ့အခါမှာငါ့ကိုအကုန်လုံးရှည်ရတယ် okay ဒါဆိုရင်ဒါငါငယ်ငယ် past ကထရမှာကြောင့်ဒါမှမဟုတ်လို့ရှင်လဲငါအကုန်လုံးအဟားခံရတယ်ပေါ့အဲ့အဲ့လိုမျိုးဥစားအကုန်လုံးကိုကိုပြန်ပြီးတော့သွားပြီးတော့ root cause ကိုရှာလိုက်တယ်ဆိုရှင်ဟုတ်ပြီဒါကပြီးလဲပြီးသွားပြီဒီအတိတ်ကငါလည်းပြန်ပြင်းလို့မရဘူးအဲ့လိုတွေကလည်းအခုချိန်ငါလည်းမသိနေတော့ဘူးအဲ့လိုမျိုးဥစားမဟုတ်ပဲအဲ့လိုမျိုးစိတ်ကို
အဲ့တော့ငါရဲ့ဖြစ်နေတဲ့စိတ်ပူချက်ကအခုချိန်မှာအခု present နဲ့ဘာမှမကိုက်ညီတော့အဲ့တော့ငါတခြားငါရဲ့ new belief လို့အပ်တယ်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ယုံကြည်ချက်အသက်အဲ့ဒါဘာလဲဆိုတော့အင်္ဂလိပ်စာအလောက်မခတ်ဘူးဆိုရင်ယုံကြည်ချက်အဲ့တော့အဲ့လိုယုံကြည်ချက်ဖြစ်ဖို့အတွက်ဘာတွေလိုလဲပေါ့အဲ့တော့ဘာအဲ့တော့ထားပါတော့ပေါ့နော်အဲ့လိုဆက်ဆက်ပြီးတွေးရတဲ့အရာဆိုရှင်ဆိုတာဆိုရဲ့ past က trauma နဲ့ဆိုတာအော်ဒါကြောင့်ဖြစ်နေပါလားဆိုပြီးဆူသွားပြီးတော့ reason တွေ့တယ်ဒီအရာကငါ့ကိုဘာမှ control လုပ်လို့ဆယ်လုပ်နေတာတကယ်တော့မဟုတ်နေဘူးအဲ့တော့မဟုတ်ဘူးဆိုတဲ့ဟာကိုကိုယ့်ကိုယုံကြည်ဖို့အတွက်ယုံကြည်မှုလုပ်တယ်နောက်တော့အင်္ဂလိပ်စာမခတ်ဘူးဆိုရင်ယုံကြည်မှုစု install လုပ်မယ်ပေါ့ okay အဲ့ဒါဆိုရင်ဘယ်လို install လုပ်လို့ရလဲဘယ်လို install လုပ်လို့ရလဲဆိုစုကကြတော့စုဒါအင်္ဂလိပ်စာဘယ်လိုလေ့လာခဲ့လဲဆိုတာတော့တင်ပေးပြီးသားဖြစ်တဲ့အတွက်စုကိုအဲ့ဗီဒီယိုလေးပဲကြည့်ပေးဖို့မြစ်တရရခန့်နေပေါ့နော်စုအခြေအတော့မပြောတော့အဲ့တော့စုရဲ့ပုံစံကကြတော့အင်္ဂလိပ်စာပဲဖြစ်စေဘယ်အရာပဲဖြစ်စေစုမှာစဉ်းစားရင်တက်မြောက်တဲ့ပုံစံစုမှာရှိရအဲ့ဒါ efforts လေးကိုစုအပ်စုဒီလိုမျိုးစာအုပ်တော့မဖတ်ပြီးမယ်ကိုယ့်ကိုသိရပေါ့နော်ဥမာ memory training ဆိုရင်စုက numbers တွေနဲ့ပတ်သက်လို့ရှင်စုတခါတည်းသူများရဲ့လိုအလုံးမရဒါပေမဲ့သူများရဲ့ဆိုရင် scan ဖတ်လိုက်တယ်လို့မျက်လုံးကကြည့်လိုက်ရတယ်စုကကြတော့အဲ့လိုမဟုတ်ဘဲနဲ့သုံးလုံးတွဲလေးလုံးတွဲမှတ်လို့ရှင်စုကမှတ်မိတယ်စုတော့ကပြန်ပြီးစဉ်းစားမယ်ငါ number တွေကငါမှတ်ညာမကောင်းလို့မှတ်မိရလားဒါမှမဟုတ်ငါရဲ့မှတ်တဲ့အုံနောက်ကို memorize ဖြစ်တဲ့ပုံစံကသူများနဲ့မတူပါလားအဲ့တော့ဒါဆိုလို့ရှိရင်စုကစုရဲ့အုံနောက်အလုပ်လုပ်ပုံပြီးတော့ဘလိုမျိုးအုံနောက်က activate လုပ်လဲဆိုတဲ့ဟာကိုကိုကိုတိသွားတဲ့အခါမှာအဲ့လိုပုံစံနဲ့မှတ်တဲ့အခါမှာစုကမှတ်မိသွားတယ်အင်္ဂလိပ်စာလည်းထိုးတူပဲငါအင်္ဂလိပ်စာမကောင်းတာလားဒါမှမဟုတ်သင်တဲ့ပုံစံအဆင်မပြေလားအရင်တော့ကကျတော့အဲ့လိုပေါ့နော်စကလုံးတွေကိုအသက်တွင်အသက်တွေအများကြီးစုရဲစုရဲပြီးအဲဥစ္စာတွေကိုအဲမှတ်ထားတယ်ပေါ့ဒါပေမဲ့အဲ့ဒါအသုံးမဝင်ဘူးဘာလို့လဲဆိုတော့အဲ့စုထားတဲ့ဥစ္စာတွေကလည်းအဲ့မှတ်စုစာအုပ်ထဲမှာပဲရှိနေပဲတကယ်သုံးရမှာမဟုတ်ဒါပေမဲ့အင်္ဂလိပ်စာကိုတကယ်ကောင်းတဲ့အချိန်ကဘယ်အချိန်လဲဆိုတော့ကိုစိတ်ဝင်စားတဲ့အကြောင်းအရာကိုလေ့လာတဲ့အချိန်ပဲအင်္ဂလိပ်စာကောင်းပါစေဆိုပြီးတော့အဲ့ဒီကိုစိတ်မဝင်စားတဲ့ဥပမာဥပဒေတွေသတင်းတွေအကြောင်းတမ်းပြီးဖတ်ရင်စိတ်မဝင်စားဘူးအဲ့တော့ဆိုတော့အင်္ဂလိပ်စာကိုစလေ့လာတဲ့အခါမှာစုစိတ်အဝင်စားဆုံးဖြစ်တဲ့အလှပနဲ့ပတ်သက်တဲ့အကြောင်းစုလေ့လာတယ်အသားရည်နဲ့ပတ်သက်တာတွေလေ့လာတယ်တခါလေးရရင်ဟာတာကားတွေကြည့်ပြီးတော့လေ့လာတယ်အဲ့တော့ဘာဖြစ်လဲဆိုတော့အင်္ဂလိပ်စာကိုကြောက်ရတဲ့ topic တွေနဲ့မလေ့လာဘဲနဲ့စိတ်ဝင်စားတဲ့ဥစ္စာတွေနဲ့လေ့လာတဲ့အခါမှာအဲ့ဒါနဲ့ပတ်သက်တဲ့ဝေါ်ဝါးတွေစုစပြီးတော့သိတယ်သိတဲ့ဥစ္စာဆိုလို့ရှိရင်လေကိုယ့်အကူအဲ့အကြောင်းကိုအတင်းပြောတယ်လို့ဒါမှမဟုတ် interview လုပ်တယ်လို့မျိုးစုကပြန်ပြီးစကားပြောတယ် AI နဲ့စကားပြောရင်လည်းအဖေ pronunciation တွေကမှားလဲမမှားဆိုတာသူပြန်ပြီးတော့ correct လုပ်ပေးရပေါ့နော်စိုးတို့ကအဲ့လိုပုံစံနဲ့လေ့လာတဲ့အခါမှာ10နဲ့10မို့မတက်ခဲ့တဲ့အင်္ဂလိပ်စာ6လလောက်ကိုယ့်ဟာကို self study intensive ဖြစ်ဖြစ်နဲ့လုပ်တဲ့ဥစ္စာနဲ့ဘာမှမဆိုင်တော့မှတ်ချက်စုသည်25နှစ်လောက်အထိကိုအင်္ဂလိပ်စာ sentence တစ်ချောင်းလုံးကိုပြည့်ဝစွာပြောဖို့တောင်မှခတ်ပါတယ်အဲ့ဒါလည်းတစ်နှစ်ယောက်မှအင်္ဂလိပ်စာစုတကယ်ကို yeah fluent ဖြစ်သွားတဲ့အချိန်ယောက်မှအဲ့ interview တစ်ခုကိုပြပါမယ်သူများရဲ့ဟိုပေါ့နော်တင်တန်းတစ်ခုမှာဒီလိုပဲဒီတင်တန်းကို review ပေးခိုင်းတဲ့ဥစ္စာမှာကိုပြောတဲ့အင်္ဂလိပ်စာဖြစ်ချင်တော့ဒီတင်တန်းဘယ်လောက်ကောင်းပါလဲဆိုတဲ့အကြောင်းလေးကိုပြောဖို့ one sentence ကိုမရလိုက်ဘူးပေါ့နော်အဲ့တော့ဒါပဲမှတ်ထားတယ်ဘာလို့လဲဆိုတော့ကိုပေါ့နော်စုရဲ့ channel ကလူတွေဆိုအင်္ဂလိပ်စာစာအုပ်တွေဖတ်ပြတယ်စသည်ဖြင့်အကုန်လုံးတွေ့ခါမှာအင်္ဂလိပ်စာငယ်ငယ်တည်းကဟိုပေါ့နော် international school တွေကပြီးတာလားဒီလိုတွေထင်ပါဆိုလို့မကောင်းအဲ့လောက်လည်းမကောင်းနေပါဘူးဒါပေမဲ့အင်္ဂလိပ်စာဆိုတော့အဲ့လောက်ထိခက်ခဲသင်စရာမဟုတ်ဘူးဆိုတဲ့ဥစ္စာကိုစုအနေနဲ့သိဖို့ belief ဖြစ်ဖို့လေ့ကျင့်ဖို့ဆိုတာကတော့အဲ့ဒီကိုယ့်ရဲ့ကြောက်စိတ်ဖြစ်နေရဲ့စိတ်ကနေပြီးတော့စုသွားပြီးတော့ရှာဖွေပြီးတော့အဲ့လောက်ကြောက်ဖို့မကောင်းဆိုတာကိုကြားဘူးရယ်သူများအင်္ဂလိပ်စာအဲ့လောက်ခက်တာမဟုတ်ဘူးဆိုပြီးပြောတဲ့ဥစ္စာတွေကိုသိတယ်သိတဲ့အခါမှာစပြီးတော့စုရဲ့အဲ့သင်ကြားမှုပုံစံကကိုယ်နဲ့ကိုက်ညီတဲ့ပုံစံကိုစုကရွေးချယ်ရွေးချယ်တဲ့အခါမှာစုတက်လာတာငငယ်ရအချိန်ကြာရေးတင်ခဲ့ရတယ်ဘာမှမဆိုင်တော့ဘူးပေါ့အဲ့တော့အဲ့ဒါဆိုရင်ဘာကိုဥတည်ပြီးသွားလဲဆိုတော့စုရဲ့ bad parts လို့ကိုယ့်ဟာကိုယ်ထင်တဲ့ကြောက်စိတ်ကနေပြီးတော့စုကတိမ်မွေ့စွာနဲ့လက်ခံတယ်လက်ခံတာနဲ့အတူဒါတွေကတကယ်ကြောက်ဖို့ကောင်းမကောင်းကိုပြန်ပြီးတော့အုံနောက်ထဲ consciously ပြန်စစ်စာတယ်အော်ကြောက်စရာမဟုတ်ဘူးဆိုတာပြန်မြင်တဲ့အခါမှာကောင်းတဲ့ beliefs ကိုထပ်ပြီးယုံကြည်ပြီးတော့လုပ်တယ်အဲ့အခါမှာပြောင်းလဲတဲ့ပြောင်းလဲမှု action ကလုံးဝပြောင်းလဲသွားတယ်အဲ့တော့ဒါကတော့ဒီ parts တွေရဲ့အရေးပါပုံကိုယ့်ဟာကိုယ်လည်းအဲ့ဒါတွေကိုမရှောင်ပြေးဘဲနဲ့သိရဖို့အကြောင်းလေးကိုစုကပြောတာပေါ့နော်အဲ့တော့နောက်တစ်ခုကကျတော့ဒီစိတ်တွေရောနှောခြင်းအကြောင်းပြောမယ်ပေါ့နော်ဒီစိတ်တွေကစုတို့ကလေ blend ဖြစ်နေတဲ့ဥစ္စာပြပြမယ်စုတို့မှာတကယ် core self ရှိရတကယ်ကိုစုရဲ့မှန်ကန်တဲ့စိတ်ရှိရငါတကယ်စိတ်ရင်းနဲ့ဆိုငါဘယ်တော့မှဒီလိုပုံစံလုံးမမဟုတ်ဘူးဆိုတဲ့စိတ်ရှိရအဲ့ဒီဟာလူတွေကအကုန်လုံးက blend ဖြစ်တယ်ဘယ်အချိန်မှာ blend ဖြစ်လဲဆိုတော့လေကိုယ့်ဟာကို defense လုပ်ရမယ့်အချိန်မှာ blend ဖြစ်တယ်အာဏာသိမ်းတဲ့အချိန်မှာလူတွေအားလုံးရဲ့ဆက်ဆာခြင်းစိတ်ကိုစဉ်းစားမိလားအရင် aggressive ဖြစ်တယ်စုဆိုရင်တခါမှဘဝမှာအလောက်မဆဲဘူးပေါ့နော်ဒါပေမဲ့အာနာသိမ်းပြီး၄လလောက်မှာဇက်လိုက်ဆဲတာဆဲတာမှာပိုးစိုးပစက်ဆဲတာအဲ့မှာဆိုလို့ရှိရင်ဟိုစီးပွားရေးဆက်မလုပ်ရလဲမလုပ်ရပါစေပေါ့နော်ဒီအရန်ကို intensively ကိုအရန်ကို respond လုပ်တယ်ဘာလို့လဲဆိုတော့အဲ့ချိန်မှာစုဘာလုပ်ရမလဲမသိဘူးအဲ့တော့အဲ့ဒီအချိန်မှာဖြစ်တဲ့ behavior ကလူတိုင်းတော့အဲ့ချိန်မှာတယောက်တယောက် unfriendly လို့အရန်ကို aggressively လုပ်ကြတယ်
မားတယ်မှန်တယ်ဆိုတော့ဒီမှာဆွေးနွေးမှာမဟုတ်စိတ်အကြောင်းကိုပြောတာပေါ့နော်အဲ့တော့ဘာလို့လဲဆိုတော့ဆူရဲအဲ့တခြားသောဒီထိမနိုင်နဲ့ဘာလို့ရမလဲဆိုတာမသိတော့ frustration ဖြစ်တဲ့စိတ်တွေအကုန်လုံးကနေပြီးတော့တကက်ဒီ the self ကိုအားလုံးကဟို cloud လို့ပဲသူကဖုံးသွားတာဒါပေမဲ့ဒီ the self ဆိုရဲဒီ IFS မှာရှိရဲဆူရဲတကက်စိတ်ရင်းအမှန်ဆိုတာနေလို့ပဲဘယ်တော့မှသူအကြိုက်ဖုံးထားလို့မရဘူးဒါကြောင့်မို့နော်ဟိုကောင်းတယ်ကိုယ့်ရဲ့ပေါ့နော်ဘလောက်ပဲမကောင်းတာကိုပဲကိုကတခုခုကြောင့်မနာလိုစိတ်ကြောင့်တော့လောက်ကောင်းကိုကကိုကြောက်စိတ်ကြောင့်တော့လောက်ကောင်းတခုခုကြောင့်ဘာပဲလုပ်လို့ကောင်းတဲ့ဆိုရဲစိတ်ခံကိုအရင်ကတည်းကကိုကအမြဲတမ်းကိုယ့်ရဲ့ the self ကိုကအမြဲတမ်းမွေးမြူလာခဲ့တဲ့သူပုံမှန်အားဖြင့် the self ဆိုတာလဲဒီစာအုပ်ထဲမှာမလို့ပေါ့နော်တကယ်တော့စိတ်ရဲ့တကယ်စိတ်ကြီးွာ the self ဆိုတာလဲကိုဖြစ်ချင်တယ်လို့ကိုကကိုအကုန် transform လုပ်လို့ရတယ်အဲ့ကြောင့်အစိုးဆုံးလူကလည်းအကောင်းဆုံးလူဖြစ်နိုင်တယ်အကောင်းဆုံးလူကလည်းအစိုးဆုံးလူဖြစ်သွားနိုင်တယ်ပေါ့ဒါကတော့ psychology အကြောင်းအစားဆုံးပြောရရန်ရှည်သွားလိမ့်မယ်ဆိုတော့ကအဲ့ the self လေးကသူကနေလို့ပဲဘယ်တော့မှအမြဲဖုံးလို့မရဘူးတဲ့အဲ့တော့ကိုယ့်ရဲ့အကြောင်းကိုတီးဖို့အတွက်ကိုဒီစာအုပ်မှာထပ်ပြီးတော့အများကြီးထပ်ပြီးတော့ပြောပြမယ်အဲ့မှာဆိုလို့ရှိရင်နံပါတ်1ကကျတော့စိတ်အကြောင်းကိုသူ့အဲ့ဒီ part စီအကြောင်းနံပါတ်1တီးဖို့လိုတယ်အဲ့ဒါဘာလဲဆိုတော့ तू ကမွေးကြရပါတယ်မွေးရပါအဲ့ဒီ part စီအကုန်လုံးကလူရန်ရမှာဒေါသရှိရမကောင်းတဲ့စိတ်ရှိရမြို့မြို့သောစိတ်တွေရှိရအဲ့မှာမှာမကောင်းဘူးဆိုတဲ့အပိုင်းမရှိဘူးအားလုံးကကိုယ့်ကိုကာကွယ်ပေးနေရဆိုတဲ့အပိုင်းမရှိရပြီးတော့သူတို့အဲ့စိတ်အပိုင်းလေးကြီးရလဲသူတို့မှာ damage ဖြစ်တတ်တယ်အဲ့ခုနကပြောလို့ပေါ့သူတို့မှာဟိုအရင်ရထားပါတော့ကြောက်စိတ်ပေါ့ကြောက်စိတ်ကိုဥမာထားပါတော့ဥပမာပြောယောက်ျားလေးဆိုမငိုရအောင်ယောက်ျားလေးဆိုမငိုရအောင်ပတ်ဝန်းကျင်အဲ့လိုပြောတယ်ဥမာစော်ထားွားလာစော်ထားွားလဲဟာမင်းဘာတွေဖြစ်နေလဲငိုနေယောက်ျားမဟုတ်လားဘာညာပေါ့နော်အဲ့တော့ပတ်ဝန်းကျင်အဲ့လိုပြောတဲ့အခါမှာယောက်ျားလေးကဘာဖြစ်ဆိုသူတို့ရဲ့ခံစားချက်တွေကို suppress လုပ်လိုက်တယ်။အဲ့လုံရင်းလုံရင်းနဲ့ဘာဖြစ်လာလဲဆိုတော့အဲ့ခံစားချက်တွေအကုန်လုံးဖွင့်ချလို့မရတဲ့အခါမှာ side effect တွေကလုံးဝကိုဘာခံစားချက်မှမရှိဘဲ numb ဖြစ်သွားတာရှိတယ်။ဒီခါလေးရလို့ရှင်လဲအရင်နေအဲ့ suppress လုပ်ထားတဲ့ဥစ္စာနေပြီးတော့အဲ့ feeling တွေအကုန်လုံးကနေပောက်ကွဲသွားပြီးတော့ဘယ်သူမှမထင်ရတဲ့လုပ်ရက်တွေလုပ်တာတွေရှိတယ်။အဲ့တော့ဒါတွေအကုန်လုံးကလည်းဘာလို့လဲဆိုတော့အဲ့ကိုယ့်ရဲ့ part စီကိုကဖုံးကွယ်ရင်ဖုံးကွယ်ရင်သို့မဟုတ်အတိအမှတ်မပြုရင်လည်းဖြစ်လာခဲ့တဲ့အကြောင်းရရပေါ့နော်။ဒါကြောင့်ဒီအကြောင်းလေးတွေဒီ self ရဲ့စာအုပ်မှာဒါ mainly ပါတယ်။ပြီးတော့လေစုရဲ့ဒီစာအုပ်ရဲ့ဒီစာအုပ်ရဲ့အကောင်းဆုံးအချက်ကတော့ဒီအပိုင်းပေါ့နော်။စုရဲ့ဒီ core self ရဲ့ဟိုမှာဆိုလို့ရှိရင်ဒီအလေရဲ့ဘေးပတ်ပတ်လည်မှာ manager ရှိရဲ့ firefighter ရှိရဲ့ agile ရှိရဲ့အဲ့ဒါအကုန်လုံးဟို manager firefighters ပြီးတော့နောက်ကအပေခံစိတ်လို့ပဲဆိုပြောလိုက်ပါမယ်အမှန်တကယ်နန်းကြလို့လဲအတုံးတုံးတုံးတယ်ဒါမှမဟုတ်ကိုယ့်ရဲ့အပေခံစိတ်ပေါ့အဲ့မှာဆိုလို့ရှိရင်ဒီအပေခံစိတ်ကဘယ်ကနေဖြစ်လဲဆိုလို့ရှိရင်တော့ကလေးဘဝ traumas တွေနဲ့ဖြစ်တတ်တယ်ကလေးဘဝ traumas ဆိုတာဥမာဟိုပေါ့နော်ကိုယ့်ရဲ့ဒီကိုယ့်ရဲ့ဒီ traumas တွေမှာကိုယ့်ကိုငင်းပယ်ခံလိုက်ရတာအဲ့ခါမှာဆိုလို့ရှိရင်လဲကိုယ့်ရဲ့ဒါမှမဟုတ်အရှက်ရစီတာအဲ့ဒါကြီးအကုန်လုံးကလူကြီးဖြစ်လာတဲ့အခါမှာ overreact လောက်လာစီတဲ့အရာတွေဖြစ်လာစီတယ်။အဲ့တော့ဒီစိတ်လေးကဆိုရရဲ့ပေါ့နော်အပြစ်အနာစာတွေပြီးတော့ကိုယ်ငင်းပယ်တာတွေ trauma ဖြစ်တဲ့ပိုင်းတွေသူကအကုန်လုံး hide လုပ်နေတဲ့အပိုင်းလေးပေါ့နော်။အဲ့တော့ तू ကဘာလဲဆိုတော့ဟိုဒီကိုယ့်ကို oh I'm not good enough ငါကောင်းတဲ့ဟိုငါကောင်းလို့နဲ့ဟိုပေါ့ငါထိုက်တန်တဲ့သူမဟုတ်ပါဘူး။ဟိုငါအဲ့လောက်လည်းကောင်းတဲ့သူမဟုတ်ပါဘူး။အဲ့တော့အဲ့လိုစိတ်တွေအကုန်လုံးကဒီအပေခံစိတ်ကနေဖြစ်တယ်။ manager manager ဆိုတဲ့စိတ်ကကြတော့ဘာလဲဆိုတော့သူ့ရဲ့အလုပ်ကကြတော့အဲ့ဒီဖြစ်တဲ့စိတ်တွေအဲ့ဒါတွေအကုန်လုံးမှဆိုလို့ရှိရင်သူကနှိမ့်တူကနေပြီးတော့ကိုလှုပ်ရမယ်သူများရဲ့ကိုကိုလက်ခံလာအောင်ကိုကလှုပ်ရမယ်အပိုင်းမှာလှုပ်ဆောင်နေတဲ့စိတ်အာဘယ်လိုမျိုးလဲဆိုတော့ကွာသူ့ကိုလူရန်အဆက်ဖြစ်ရမယ်ဥမာကိုရဲ့ကိုကနေပြီးတော့အာပုံမှန်အဖြစ်ကိုက anger issue ရှိတယ်အဲ့ anger issue ကဘယ်ကနေလာလဲဆိုတော့ငယ်ဘဝအပယ်ခံခြင်းသို့မဟုတ်ကိုယ်လူရဲ့ဖိနှိမ်ခြင်းတခုခုပေါ့နော်ဒါမှမဟုတ်ကိုယ့်ရဲ့မိဘကအများရန်ဒီဒေါသကိုမထိန်းနိုင်မဲနဲ့ပေါ်ပြနေတဲ့မိဘဖြစ်တဲ့အတွက်ကိုယ့်ရဲ့ behavior ရဲ့ anger ဖြစ်လာအဲ့ရနေပြီးတော့အဲ့အပယ်ခံစိတ်အဲ့အပယ်ခံစိတ်ကိုမှ तू ကနေပြီး manager ဘာလို့လဲဆိုကဲဆိုပြီး तू အတင်းဖြတ်ချပလိုက်တယ်ဘာလို့လဲဘာလို့လဲဆိုတော့ဒီနေ့တူဘဝမှာနင်ကလူတွေနဲ့လိုက်ရုံကြီးတွေ့ဖြစ်ရမယ်နင်ရဲ့ anger ဖြစ်တဲ့ behavior မကောင်းဘူးအဲ့တော့နင်ကဘာလုပ်ရမလဲဆိုတော့နင်ကအဲ့အလုံး highlightအလုံး highlight ပြီးတော့နင်က people pleasing လုပ်လိုက်လူတွေကတော့ကျေနပ်သွားအောင်လုပ်လိုက်အဲ့တော့အဲ့လိုမျိုးတွေဒါမှမဟုတ်နင်က perfect ဖြစ်တဲ့ဆိုရယ် self ကိုပြလိုက်ပေါ့ပြီးတော့ကိုကဟိုအဲ့ခါမှာဘာတွေဖြစ်လာလဲဆိုတော့အဲ့ manager ဆိုရယ်စိတ်ကလုတ်တဲ့ခါမှာသူက anxiety ဖြစ်လာတာ procrastination တွေဖြစ်လာတာအဲ့ဒါတွေလည်းဖြစ်လာစေတယ်အဲ့တော့ဒါက manager ရဲ့ role ကိုပြောရပါတော့နောက်က firefighter ကြဘာလဲဆိုတော့ဒီ firefighter ရော manager ရောသူက protector လို့ဒီမှာသုံးတယ်ကာကွယ်တဲ့သူတွေပေါ့ကာကွယ်တဲ့သူတွေဆိုတာသူရဲ့ဒီလုံနေတဲ့ behavior တွေဒီအရာတွေအကုန်လုံးကကိုယ်ကိုကောင်းမယ်လို့ကိုထင်တဲ့
စိတ်တွေပေါ့နော်ကိုယ့်ကိုကောင်းလာမယ်ဒီလိုမျိုးငါကပြုတ်ငွေတော့ကောင်းမယ်လို့သူတို့စိတ်ကတော့တူယုံကြည်တဲ့အလျောက်ပြုတ်လုံမဲ့စိတ်ပုံစံတွေပေါ့အမ Fire Fighters ဆိုကြဘယ်လိုလဲဆိုတော့သူကကြာလေဒီအလွန်အကျွတ် intensive ဖြစ်တဲ့ဒီစိတ်တွေကနေပြီးတော့ဒီ Fire Fighters ကနေလာတယ်ဒီကနေဒီမှာသူက emergencies ပေါ့နော်ဟိုစိတ်ကဟိုပြုတ်မှုတဲ့အကြောင်းပြရဒီ Fire Fighters စိတ်ကနေလာတယ် Fire Fighters ကဘယ်လိုမျိုးလဲဆိုတော့သူကခံစားချက်တွေအကုန်လုံးဖိချလိုက်တာဒီကိုယ့်ရဲ့ emergency ဖြစ်နေတဲ့အချိန်မှာကိုယ့်ရဲ့သူ့ရဲ့လုပ်တဲ့အလုပ်လုပ်ပုံပေါ့နော်လောကဖိချလိုက်တာဒါမှမဟုတ်လို့ရှင်သူ့ရဲ့ဒီ excel ဒီအပေခံ emotions တွေအကုန်လုံးကိုသူကဟိုအနောက်ရှက်ပြုတ်လိုက်တာပြောချင်တာကွာဟိုမှာ shopping အရန်ထွက်လိုက်တာငါစိတ်ညစ်နေမရောက် shopping အရန်ထွက်မှရမယ်ငါအစိတ်ညစ်တယ်အစားအစာအများကြီးစားမှရမယ်ဟာငါစိတ်ညစ်နေဟိုမှာရီးစားပြတ်သွားတယ်ဟာစိတ်ညစ်တယ်အသေးကွဲနေအသေးမကွဲချင်ဘူးနောက်တစ်ယောက်တန်းထားလိုက်တယ်အဲ့တော့ဘာဖြစ်လဲဆိုတော့ဒီကနေပြီးတော့ဖြစ်နေတဲ့ခံစားချက်တွေ trauma တွေဘာမှ pain တွေဘာမှမရှိဘူးနောက်တစ်ခါကိုတန်းပြီးထားတယ်နောက်တစ်ခါပြန်နောက်တစ်ခါထားလိုက်တယ်အဲ့တော့ဘာဖြစ်သွားလဲဆိုတော့ကိုယ်ပြဿနာရှိသွားမရှိဘူးလေချက်ချင်းအဖြေတစ်ခုတော့ရသွားတယ်လေဒါပေမဲ့အဲ့အနောက်မှာဖြစ်နေတဲ့နောက်ဆက်တွဲတွေကိုယ့်ကိုမရှင်းတော့ဘူးဒါပေမဲ့ तू က fire fighter ဆိုတဲ့အတိုင်းမီးကိုတစ်ခါတည်းနှိမ့်လိုက်တယ်လို့ပဲပေါ့နော်ဒါပေမဲ့နှိမ့်သွားလားဆိုတော့အဲ့ရာရဲ့အကျိုးဆက်တွေကဆက်ရှိရပေါ့နော်ဆိုတော့ကကိုယ့်ရဲ့ behavior အကုန်လုံးအဲ့လိုတွေဖြစ်နေပြီဆိုရင် okay ဒါကတော့ငါဘာကြောင့်ဖြစ်တယ်ဘာကြောင့်ဖြစ်လဲဆိုတာလေးကိုယ်ကသိဖို့လိုတယ်ပြီးတော့လေစုခုနကပေါ့နော်ပြောခဲ့ပေါ့ဒီစိတ်တွေအကုန်လုံးကတော့ internally အကုန်လုံး connect ဖြစ်နေတယ်။အဲ့မှာဆိုလို့ရှင်လဲကိုကနေပြီးတော့ကိုယ့်ရဲ့ excel ဒီအပေခံစိတ်ကိုကိုကကုသခြင်းတယ်။ဒါပေမဲ့ကိုယ့်ရဲ့တကယ်ဖြစ်နေတဲ့ဒီပေါ့နော်အဲ့ချိန်မှာကုသဖို့ကလည်း ready မဖြစ်နေဘူး။တခါလေတချို့ trauma တွေကကုတယ်ဆိုတာကုတာနဲ့အတူသူတို့မှဆက်ပြီးမဖြစ်ဖို့အတွက်လိုအပ်တဲ့အချက်တွေရှိရတယ်။အဲ့ဥစ္စာတွေရှိနေတယ်ရှိနေရတာနဲ့ကိုကအတင်းကိုကုလို့ရှင်လဲ negative reaction တွေဖြစ်စီရယ်ကိုကကိုပေါ့နော်ဟိုဆိုပါစို့ကိုက anger issue ကိုလုံးဝထိန်းချင်တယ်ကိုက anger issue ဟာငငယ်တည်းကနေပြီးတော့ကိုရလာခဲ့တဲ့စိတ်ပေါ့လေအဲ့တော့ဟိုဒါပေမဲ့ကိုအနေနဲ့ကအဲ့ anger issue ကလည်းမလုံးလို့မရတဲ့အခြေအနေဖြစ်နေအဲ့ဒါကကြတော့ manager ဆိုတာ manager စိတ်က तू က daily ဘယ်လိုမျိုးသွားအောင်လဲဆိုတော့ तू ကဖော်ညွှန်းနေရ protector အနေနဲ့ရှိနေရစိတ်ပေါ့နော်အဲ့တော့အဲ့ကိုရဲ့အပေခံစိတ်ကိုကိုကဖယ်ပြောက်ချင်တယ်ဖယ်ပြောက်ချင်ပြီးတော့ဟောငါ anger ဖြစ်လို့မရဘူးကဲဟိုပေါ့ inner peace outer peace အဲ့ဒါကိုကပြောနေတယ်ဒါပေမဲ့ပြောနေပေမဲ့ကိုနေနေရတဲ့သူကဟောမ narcissist ဖြစ်တဲ့သူနဲ့နေနေရတယ်ဒါမှမဟုတ်လို့ရှင်လဲကိုအမြဲအပြစ်တင်နေတဲ့သူနဲ့နေနေရတယ်အဲ့တော့အဲ့လိုမျိုးတလွဲဖြစ်နေရဲ့ပတ်ဝန်းကျင်ကြီးမှာဆက်နေနေရတဲ့သားနဲ့ inner peace လုပ်လို့မရဘူးအဲ့တော့ဒါတိတ်အရေးကြီးရယ်ပေါ့နော်ဘယ်လို့ဆိုလူတွေကအခုနောက်ပိုင်းဟာအကုန်လုံးကပြောင်းလဲချင်အကောင့်ဘက်ကိုပြောင်းချင်လဲပြောင်းဖို့လဲစူးစမ်းရယ်စူးစမ်းစူးစမ်းနေပြီမဲ့သူတို့ပတ်ဝန်းကျင်မှာတစ်ခါလေရောက်ရင်ကို့အနေနဲ့မလုံးဝကိုfight လုပ်ကိုလုပ် fight လုပ်ရင်လုံးမလုပ်လို့ရှင်လဲလုံးဝဒါနဲ့ခက်ဝဲဝဲမှာနေဆိုတဲ့ situation ရှိရယ်လူတွေကအဲ့ခံစားချက်တွေအကုန်လုံးကသူကလိုအပ်လို့ဖြစ်နေရအဲ့တော့အဲ့ဥစ္စာတွေ inner peace ဆိုပြီးဇွတ်လုံနေရယ်ပြီးတော့ကို့ကိုခင်းလင်းဖြစ်ပါရယ်လုံနေရယ်ဒါပေမဲ့ဆိုပါစို့ကွာကို့ရဲ့ငယ်ဘဝကကိုက sexual abuse လုပ်ခံရတယ်အဲ့ချိန်မှာကိုကဟုတ်ပြီငါအားလုံးပြီးသွားလဲပြီးသွားပြီငါရဲ့အခုချိန်ကအကုန်လုံးကောင်းမွန်နေဘွားရောက်နေပြီကဲအဲ့တော့ဒါအကုန်လုံးမေးလိုက်တော့ဒါပေမဲ့အဲ့ဒီ sexual abuse လုပ်တဲ့သူကကိုနဲ့မလက်မကတ်မှာရှိတယ်အဲ့ဒါဆိုရင်ကိုကဆက်ပြီးတော့အဲ့လို inner peace လုံးနိုင်အောင်မလားမလုံးနိုင်အောင်အဲ့ချိန်မှာဆိုရင်အဲ့လူကိုတွေ့တိုင်းကို anger issue ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်တစ်ခုခုပေါ့ကို response တစ်ခုဖြစ်နေတယ်ဒါပေမဲ့အဲ့ဒါကဟာမရအောင် inner peace ဆိုပြီးလုံနေပါဖြစ်လဲဆိုတော့အဲ့ဒီမှာ internally ရှုပ်ကုန်ရောပေါ့နော်အဲ့ဒါလည်းသိဖို့လိုတယ်ဆိုလေးကိုသူကပြောထားတယ်ဒါအရန်အောင်ကောင်းတဲ့အချက်အဲ့တော့လေလုံးဝမဲ့အချက်တရားပါလဲဆိုတော့နံပါတ်1ကကိုယ့်ရဲ့ first day ကိုဘာတွေဖြစ်တယ်လဲကိုဘာတွေခံစားတယ်လဲဆိုတာကိုကိုကသိအောင် get know ဖြစ်အောင်လုပ်မယ်ပြီးလို့ရှိရင်အဲ့ဒီသိတော့မှကိုယ့်ရဲ့အဲ့ဒီဖြစ်လာခဲ့တဲ့ဒီအပေခံစိတ်တွေဒီစိတ်တွေအကုန်လုံးကို healing လုပ် healing လုပ်ပြီးသွားပြီဆိုလို့ရှိရင်ဒီ protector ဖြစ်တဲ့ fire fighter နဲ့ manager ကိုပြန်ပြီး role တွေကိုပေးမယ်ဒီ excel ကို treat လုပ်မယ်ပြီးဒီနှစ်ခုကိုပြန်ပြီး role တွေပေးမယ်ဒီနှစ်ခုကလည်းလိုအပ်တယ်နော်သူတို့မှလည်းသူတို့ဘာလို့အဲ့လိုမျိုးပြုတ်မှုနေလဲဆိုရယ် reaction တွေရှိတယ်ဆိုတော့ကညမို့ဆိုလို့ရှိရင်ကို့အနေနဲ့ဒီအကြောင်းအရာဘာမှမသိဘဲနဲ့ဇွတ်ကြီး in healing လုပ်နေလို့မရဘူးပေါ့ပြီးရင်သူတို့ရဲ့ protector ဖြစ်တဲ့တခါလေရရင်လူတွေကိုကောင်းမွန်စွာဆက်ဆံဆက်နဲ့ please လုပ်နေတယ်ဆိုတာလေလိုအပ်တဲ့အခြေအနေမှာရှိနေရင်လည်း please လုပ်နေရမှာပဲအဲ့တော့အားလုံးကဟိုပေါ့နော်မလိုအပ်တာမဟုတ်ဘူးသူတို့ရဲ့ protector ရှိရဲ့ role ဆိုတာသူတို့မှာသူတို့အရေးကြီးရဲ့ role မလို့သူတို့ရှိနေရပြီးလို့ရှိရင် daily check in ဆိုတော့channel name လို့လို့ပြီးစုဆိုရင်ဒေါသပဲဖြစ်တခုပဲဖြစ်ဖြစ်ဥမာနောက်ဆုံးဖုန်းဆွဲရမယ်ဖြစ်စီပေါ့နော်စုဥပမာတခုပြမယ်အာစုကဖုန်းကိုဒီလိုကင်လိုက်ပြီကင်လိုက်ပြီဆိုရင်ဘာဖြစ်နေလဲဆိုတော့အဲ့လို
ဒီတိုင်းအခုကွာစကားပြောနေမပြောနေနဲ့ဆိုอ่ะဆိုဖုန်းကိုဘယ်လောက်ထိလှမ်းချိလဲသို့မဟုတ်ဒီလိုမျိုးလက်ကပေါ့လဲဆိုတော့ကြည့်အောင်ဘယ်လိုဆိုတာ memory muscles memory နဲ့ဆက်ရှိနေရပါတော့အဲ့တော့အဲ့လိုဖြစ်ပြီဆိုရှင်ကဲပုတ်ချင်သွားပြီဆိုရင်စူပါဆက်လုပ်လိုက်လဲဆိုတော့လေအရင်တော့အဲ့ဒါလုံးဝဟိုပါပေါ့နော်ဟိုတတိနဲ့အတိနဲ့လုံးဝမကပ်ဘူးကိုကကိုလှုပ်ချင်တယ်လို့လှုပ်တယ်အခုကျတော့အဲ့လိုမျိုးဒီလိုလေးကြည့်ရင်လည်းဒီလိုလုပ်ရင်ဘာလို့ပုတ်ချင်တာလဲဆိုစူးစမ်းလိုက်ခါမှာဒီလက်နှစ်ခုက auto ဖြစ်နေအဲ့ muscles memory ကပေးအဲ့လိုမျိုးအရင်ကဖုန်းကင်ချင်တဲ့အချိန်မှာမကင်ရရင်စိတ်ထဲမှာကလစ်ကလစ်ဖြစ်တာဘယ်ရလဲလားလားဒီရှင်ဘက်ထဲကလစ်ကလစ်ဖြစ်တာပြီးဒီနောက်ကျောကနေကလစ်ကလစ်ဖြစ်တာဒေါသဖြစ်ရင်ဘယ်လိုဖြစ်လဲဒေါသဖြစ်ရင်ဆိုတော့ရင်းနဲ့ကနေစိုးကနေဖြစ်တယ်အရင် habit တွေအရင်တက်လာရင်ပြီးရင်တခါလေပူလာလိမ့်မယ်ပူရနေနောက်ကျောကနေပြီးဆက်ပိုးကနေပြီးတော့အပူတွေထွက်မယ်စိတ်တွေတိုးမယ်ပြီးစပင်းတွေကတမွေးချင်းထောင်တယ်လို့မျိုးခံစားလာလိမ့်မယ်ဘာလို့ဒါတွေပြောလဲဆိုတော့ daily check in ဆိုတာလည်းအဲ့လိုပဲကိုတခုခံစားချက်ဖြစ်ပြီးဥမာလူတယောက်ကိုအရန်တော်သားဖြစ်တယ်အရန်အမြင်ကတ်တယ်ဘာလို့လဲပြန်ပြီးကိုယ့်ကိုစဉ်းစားကြည့်ပေါ့ဥမာ internet မှာပဲဖြစ်စေလူတယောက်ကိုဆဲနေတယ်လူတယောက်ကိုပြောနေတယ် okay ခဏလေးဘာလို့လဲဘာလို့အရန်ဖြစ်နေတာလဲအဲ့လိုဥစ္စာလေးတွေပေါ့နော်စသည်ဖြင့်ကိုက check in လုပ်ပါ check in လုပ်ပြီးလို့ရှင်တော့ကိုရဲ့ okay ဒါလုံးတင်သည်မလုံးတင်သည်ပြီးတော့တက်ဆိုင်သည်မဆက်ဆိုင်သည်ကိုလည်းကိုကကိုသိဖို့လိုအပ်တယ်ပေါ့နော်အဲ့တော့မှဘဲစုရောက healing process ကိုပုံမှန်အားဖြင့်လုပ်ပြီးတော့ကိုယ့်ရဲ့သတိနဲ့အသိလေးကပ်မယ်ကိုယ့်ရဲ့ parts လေးတွေကိုကောင်းကောင်း control လုပ်လာနိုင်မှာဖြစ်ပါတယ်ဓမ္မဆိုလို့ရှင်လဲပေါ့နော်ဒီမှာအရန်ကောင်းတဲ့ healing and transformation အကြောင်းပြောထားတယ်ဒီအမျိုးသမီးဟာသူကဘာလဲဆိုတော့သူ့မှာယောက်ျားယူရမှာသူအရန်ကြောက်တယ်သူအမျိုးသူ့ရဲ့ကြီးစားသူချစ်တယ်ဒါပေမဲ့သူအရန်ကြောက်တယ်ဘာလို့လဲဆိုတော့သူ့ရဲ့ငယ်ငယ်တုန်းကသူ့အဖေကအရန် abusive ဖြစ်တော့ဒီအဖေနဲ့နေလာတဲ့အခါမှာသူ့အနေနဲ့ဘယ်ယောက်ျားမှမကောင်းအိမ်တော်ပြုတ်တာအကြောက်ဖို့အကောင်းဆုံးလို့ထင်တယ်အဲ့တော့အဲ့ဒီစိတ်ကဘာလဲဆိုတော့ခုနပြောတဲ့ angel လုံးဝ inner child လို့လည်းခေါ်တယ်ပေါ့ကိုယ့်ရဲ့ဒီအတွင်းထဲကစိတ်ပေါ့အဲ့စိတ်ကြောင့်ဖြစ်နေရအဲ့တော့အဲ့ဒီစိတ်ကို तू ကဘာလောက်ခိုင်းလဲဆိုတော့အဲ့ protector ဟိုပေါ့နော်အဲ့ချိန်မှာအဲ့စိတ်ကဖြစ်တဲ့အခါမှာသူ့ရဲ့ protector ဖြစ်တဲ့ manager firefighters တွေကဟဲ့မယူနဲ့ယောက်ျားဆိုမယူနဲ့ယောက်ျားရမကောင်းအဲ့တော့အဲ့ဒါ तू ကလုံးဝ protect လုပ်နေတယ် product ကလည်းလုံးဝမလောက်ခိုင်းလို့လည်းမရအောင်တော့ဘာလို့လဲဆိုတော့လိုအပ်တယ်သူတို့ကလိုအပ်တယ်ခုနပြောလို့ predator ရေမမားနေဘူးမယူနေပေါ့ဒါပေမဲ့အဲ့အချိန်မှာသူ့ရေးစားကသူ့ပေါ့အရန်ကောင်းနေ secure ပေးတယ်ယောက်ျားတိုင်းကဒီလိုမဟုတ်ပါဘူးဆိုတာကိုသူကသူ့ရဲ့ဒီဘေးရချစ်သူကနေအမြဲတမ်းဟိုတတ်သိပြနေတဲ့အခါမှာဘာဖြစ်လာလဲဆိုတော့အဲ့ predator ရေခဏရက်သွားတယ်ယောက်ျားတိုင်းကမကောင်းဆိုတာဟုတ်လားမဟုတ်ဘူးမဟုတ်ဘူးဒီ predator ရေ protect လုပ်ရမယ်ဆိုရယ် role ကနေခဏရက်လိုက်ကြတယ်ရက်လိုက်ပြီးတဲ့အခါမှာသူ့အနေနဲ့ယောက်ျားတိုင်းမကောင်းတာမဟုတ်ပါဘူးလေဆိုပြီးတော့သူယုံကြည်စွာနဲ့သူ့ยีซ่าเนี่ยตัวละถัดตัวเลยเออเราบาပြောขึ้นน่ะเลยสรุปตะชู่โปรเทคเตอร์เนี่ยสเตทโปรเทคลงเนี่ยสว่า it's because เนโน surrounding อ่ะ secure ไม่ขึ้นเนี่ยขึ้นไหนเนี่ยถ้าหมอเนี่ยจ้องลั่นหมู่กองในเฉยนี้ทุกมาชื่อนี่นะขึ้นเนี่ยแล้วကိုယ့်ရဲ့ဒီပေါဝင်ခြင်းစိတ်ပိုင်းဆိုင်ရာခန္ဓာကိုယ်ပိုင်းဆိုင်ရာဒါတွေအကုန်လုံးอ่ะတစ်ခုခု alert ပြနေလို့ဒီအရာတွေက protect လုပ်နေတာဖြစ်တယ်အဲ့တော့ healing လုပ်ခြင်းအဲ့ protect လုပ်ရမယ့်အရာတွေအကုန်လုံးခဏလေးသူ့ကို relax ပေးလုပ်နိုင်တဲ့အခြေအနေကိုဖန်တီးဖို့လိုတယ်အဲ့တော့အမှန်တိုင်းပြောမယ်လုံးဝ filter မှာပါပဲပြောမယ်ပေါ့နော်နံပါတ်1စာဝတ်နေရေးမှာစိတ်ပူစရာမလိုတဲ့အခြေအနေတခုရှိမှအဲ့ protector တွေအကုန်လုံးကငြင်းငြင်းစွာနေနိုင်မှာဖြစ်တယ်အဲ့တော့တခါလေရောက်ရင်စိတ်ပိုင်းဆိုင်ရာမှာအော် healing လုပ်လိုက်ပါ healing လုပ်လိုက်ပါဆိုတာသူ့လူတိုင်းအောင်မပြောဘူးဘာလို့လဲဆိုတော့မြန်မာနိုင်ငံမှာဆိုစစ်ဘေးရှောင်နေရာတွေရှိရေရေဘေးဒုက္ခတွေရှိရေအဲ့တော့ဒါတွေအကုန်လုံးမှာသူတို့မှာအခြေခံဖြစ်တဲ့ဒီလုံခြုံတဲ့စိတ်တခုရှိရမယ်ဆိုတော့ကဒီမှာကိုယ်အနေနဲ့စိတ်ပိုင်းဆိုင်ရာမှာအဆင်မပြေနေသေးဘူးဆိုစုပထမဆုံးပြောချင်တာပဆန်ရှာဖို့လို့ရဲအဲပဆန်ရှာဖို့ဆိုတာထက်ကိုယ့်ရဲ့အဲ့ security နောက်နေအတွက်ပူပန်စရာမလိုနေရဲ့စောင့်ဝင်နေရေးကိုအဆင်ပြေနေတဲ့ situation မှာရှိဖို့လို့ရဲအဲ့အဲ့ဒါကြီးမရှိဘဲနဲ့ကိုယ့်အနေနဲ့အားလုံး healing လုပ်လို့မရဘူးလားဆိုတော့အဲ့လိုလည်းမဟုတ်ဘူးပေါ့နော်အဲတချို့ကကြောက်လဲအဲ့လိုမျိုးဒီအဆင်ဆက်မဟုတ်ဘဲနဲ့နောက်သူတို့ရအောင် healing လုပ်နိုင်တဲ့သူတွေလည်းရှိတယ်ဒါကြောင့်လဲအဲတချို့ဆိုလို့ရှိရင်တကယ်ကိုတမာတိတွေမြင့်မားတဲ့သူတွေဆိုရင်ဟုတ်တယ်နောက်ဆုံးပေါ့နော် basically ကတော့ဉာဏ်အလင်းပွင့်တယ် insightful ဖြစ်သွားတယ်ဆိုတာကဒီလိုမျိုးသုံးခုစလုံးပြည့်စုံပြီးတော့တဖြည်းဖြည်းချင်းတဆင့်ဆင့်ချင်းနဲ့သူတို့ကငြိမ်းချမ်းမှုကိုရှာဖွေနိုင်တာလည်းဖြစ်လာနိုင်လို့တချို့ကြတော့လည်းမဟုတ်ဘူးသူတို့ကဘာတစ်ခုမှအများကြီးမမောတာမရှိဘဲနဲ့ကိုယ့်ဘဝမှာကိုယ်ဟိုဘယ်လိုပြောမလဲ contact ဖြစ်ပြီးတော့ healing process ကိုသွားနေရလို့ရှိတယ်ဒါပေမဲ့ဘာပြောလို့လဲဆိုတော့လူတော်တော်များများကိုယ်အနေနဲ့စောင့်ဝင်နေရေးကိုပေးကြပေါ့စိတ်ပူစရာမလိုတော့လို့ရှိရင်အဲ့ projector အကုန်လုံးက relax လုပ်သွားနိုင်တယ်ထို့အတူ healing ဖြစ်သွားနိုင်တယ်ဒါဟာအရန်ကိုမှန်ပါတယ်ဘာလို့ဆိုတော့ဒါကစုရဲ့ဘဝမှာဆိုလဲစုဟိုလောကဓာတ်နဲ့မတွေ့ခင်ကာလဒုံကဆိုရင်တော့အော်စိတ်ကငြင်းငြင်းစွာနေလို့ရတယ်စသည်ဖြင့်အကုန်လုံးကစဉ်းစားနိုင်တယ်ဒါပေမဲ့တကယ်တမ်းအပြောင်းအရွှေ့တွေအရွှေ့အပြောင်းတွေဒါတွေအကုန်လုံးကိုကြုံရတဲ့အခါမှာဆိုလို့ရှိရင်ချက်ချင်းကိုစုခုနပြောလို့
ထားပါတော့ခုဖြစ်တယ်ဆဲတယ်လားဆဲဆဲတယ်ဆိုတော့လည်း control လုပ်လို့မရဘူးဒါရီကလည်းအလကားနေဖြစ်နေညဆိုလည်းအိမ်မရဘူးဒါရီဇက်တိုက်ဖြစ်လာဘာလို့လဲဆိုတော့ဒီ protector ရေအကုန်လုံးငြိမ်နေလို့မရတော့ဘူးအဲ့တော့ဒါဟာလူရဲ့ဒီအုံနောက်ရဲ့သဘောတဘာဝအတိုင်းစုရဲ့အုံနောက်ဆိုတာတားကြောက်စိတ်ပေါ်တော့ spiritual ဘိုင်းမှာအလုံးလုံးနေတဲ့အပိုင်းတွေကိုဒီစာဝတ်ပြောသွားသိတ်ကောင်းတယ်အဲ့တော့ကို့အနေနဲ့ဒီစိတ်တွေဒီ protector တွေပြီးတော့ဒီအားလုံးကိုတကယ့်ကိုကို့ရဲ့စစ်မှန်တဲ့စိတ်တစ်ခုလိုမျိုး control လုပ်ခြင်းရှစ်ချက်လိုတယ် AC အဲ့ဒါကြတော့ဘာတွေလဲဆိုတော့ curiosity စိတ်ဝင်စားမှုလေ့လာမှုသင်ယူခြင်းစိတ်ပြင်းပြတဲ့စိတ်ပြင်းပြစစ်ဆိုတာသိလို့စိတ်ပေါ့ curiosity ဒါကြောင့်စုရဲ့ channel က curious insider ဆိုပြီးစုနာမည်ပေးထားဖြစ်တယ်သိပြီးတော့ကိုကတခုခုကိုသိချင်နေစုရဲ့စိတ်ကသိအရေးကြီးတယ်ဥပမာမင်းသားမင်းသမီးတွေသတင်းတွေကိုပဲသိချင်နေရယ်ဆိုတဲ့သူကအဲ့ဒီသူ့ရဲ့အဲ့ဒီစိတ်နဲ့မမအောင်တော့အဲ့ဒီဖြစ်နေရယ်အဲ့ curious ဖြစ်တဲ့စိတ်ကိုအရန်ကိုအတုံးဝင်တဲ့နေရာတစ်ခုကိုထားပေးကြည့်လိုက်အဲ့ energy နဲ့သာတစ်ခုခုကိုလေ့လာကြည့်လိုက်ဘလောက်တောင်မှအပြောင်းအရွှေ့ဖြစ်သွားမလဲပေါ့နော်အဲ့တော့ number 1 curiosity နောက်က calm ကိုတည်ငြိမ်နေနိုင်တယ်ဆိုတော့စိတ်ရှိရမယ်ပြီးတော့ confidence ယုံကြည်မှုရှိရမယ်ပြီးတော့ compassion ချစ်ခြင်းမေတ္တာစိတ်ရှိရမယ်ပြီးတော့ creativity လုံအောင်စမ်းသပ်နေတဲ့ creative ဖြစ်တဲ့စိတ်တွေရှိရမယ်ပြီးတော့ clarity ကြည်လင်နေတဲ့စိတ်ကြည်လင်နေတဲ့စိတ်ဒါစိတ်ကြီးပဲတော့မဟုတ်ဘူးပေါ့နော်အချိန်လေးရဲ့မှာ clarity ရှိရမယ် courage တတိရှိရမယ်တကူကူဖြစ်နေရမဟုတ်တာဖြစ်နေရမကြိုက်တဲ့အချက်တွေဖြစ်နေရတတိရှိစွာနဲ့ပြောင်းလဲနိုင်တယ်တတိဆိုရဲစိတ်ပြီးတော့ connectedness အဲ့ဒါကြောင့်တူတူ connect ဖြစ်ရမယ်ကိုယ့်ရဲ့စိတ်ကလည်းကိုယ့်ဟာကို connect ဖြစ်ရမယ်အပြင်ကသူတွေနဲ့လည်း connect ဖြစ်ရမယ်အဲ့တော့ဒီ HC က self energy အတွက်အရန်ကိုအရေးကြီးရဲ့စွာလေးကိုစပြောချင်ပါတယ်အဲ့ဒီမှာဆိုလို့ရှင်ပေါ့နော်သူပြောထားတဲ့သူအချက်လက်လေးပြောထားတဲ့ self energy ကဘာလဲဆိုတော့ငါတို့ ware ငါတို့ရဲ့တကယ်စစ်မှန်တဲ့စိတ်တစ်ခုမှရှိနေလို့ရှင်အားလုံးကရှင်းလင်းနေတယ်။ဥမာဟာမနေ့ပြဘာလောက်ရမလဲ။တပတ်ခါဘာလောက်ရမလဲ။လမ်းပြောက်တာရင်မရှိတော့ဘူး။ဘလို့ဆိုကို့အကြောင်းကိုသိရယ်။ကိုကဘလို့လူလဲဆိုတာသိရယ်။ကိုကဘလို့ပုံစံရှင်းတန်းရှင်းလဲဆိုတာသိရယ်။ဘလို့အတွေးဖြစ်ရှင်းလဲဆိုတာကိုကိုသိရယ်။အရန် clarity ဖြစ်သွားတဲ့အခါမှာအဲ့ဒီစိတ်တွေကလမ်းပြောက်နေအောင်ဖြစ်တော့ဒါကြောင့်ကိုကို clarity မရှိလို့ရှင် clarity ဖြစ်မဲ့လမ်းပြပေးနိုင်တဲ့ mentor တို့သူမဟုတ်ဘူး။တကယ်ရောက်နေစုကဆက်သွယ်စေချင်တယ်ဒါမှမဟုတ်ဘလို့မှကိုက clear မဖြစ်နိုင်အောင်ဆိုရင် surrounding ပြပြောချင်တာကို clear ဖြစ်သွားတဲ့အချိန်ကကိုရဲ့တကယ့်အတွင်းစိတ်ကိုကိုရဲ့စစ်မှန်တဲ့ self ကိုတွေ့တဲ့အခါမှာ clear ဖြစ်တယ်ပြီးလို့ရှင်စပြီးတော့အချိန်မှာလူသားချင်းစာနာတဲ့စိတ်တို့ဒါတွေဖြစ်လာတယ်အဲ့နောက်ပိုင်းမှာဆိုရင်ကိုက creative ဖြစ်တဲ့ solution တွေဒီ challenge တွေကိုဘလို့မျိုးဖြစ်ရှင်းရမလဲဆိုတဲ့အကြောင်းအရာတွေသိလာတယ်အဲ့တော့ပြီးတော့တကယ့် true self ကလေego မဟုတ်ဘူးအတ္တမဟုတ်ဘူးဥမာငါကဘာသူမလို့ဘာဖြစ်ချင်တာမဟုတ်ဘူးငါကရှင်းလင်းနေငါဘာလို့ချင်လဲဆိုတာငါသိရတဲ့အတွက်ငါလှုပ်ဆောင်နေရဖြစ်တယ်ဆိုတဲ့အရာမျိုးဖြစ်တယ်ပေါ့အဲ့ဒါကအရန်ရေးကြည့်ရဘာလို့လဲဆိုတော့ကိုယ့်ရဲ့ part စီကိုတကယ်ကိုကုသမယ် healing လုပ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ ego ကြောင့်လုပ်နေတဲ့အကြောင်းဝင်မဟုတ်ဥမာငါကဘာသူမလို့ငါရဲ့အသိဉာဏ်ပွင့်လင်းနေရမယ်ငါဘာဖြစ်ရမလဲဆိုတာမဟုတ်ဘဲနဲ့ငါဘာလို့ချင်တယ်အဲ့အတွက်ငါအဲ့အတွက်ကိုစိတ်ဝင်စားမှု curious ဖြစ်တဲ့စိတ်နဲ့ငါလုံဆောင်မယ်ဆိုတဲ့ဒီအတ္တမပါတဲ့စစ်မှန်တဲ့စိတ်ကိုပြောချင်တာဖြစ်တယ်။နောက်တစ်ခုကပေါ့နော်ကိုယ့်ရဲ့တကယ်စစ်မှန်တဲ့ self ကိုဘာလို့အရန်လိုရလဲပေါ့။နံပါတ်1ကကြတော့ကိုယ့်ရဲ့ vision တွေကိုယ့်ရဲ့တကယ် life ရဲ့ purpose တွေအကုန်လုံးကအဲ့လိုမျိုးစိတ်ကိုရှိတော့မှမှန်ကန်တဲ့ဘသူကြောင့်မှမဟုတ်တဲ့ဥမာငါတို့ဒီလိုလုပ်ရင်တော့ငါ့ကိုလူတွေထင်ကြီးသွားမှာပဲ။ငါကိုယ်ပိုင်စီးပွားရေးလုပ်မယ်။ဘာလို့လဲဆိုတော့ဥမာငါမိသားစုငါတင့်တယ်ထားချင်တဲ့အတွက်ငါငွေများရှာချင်တယ်တို့အဲ့လိုမျိုးfilter မဟုတ်ဘဲနဲ့သူများငါ့ကိုထင်ကြီးသွားမလားဒီလိုလုပ်ရင်အဲ့တော့အဲ့လိုမျိုးစိတ်တယ်မဟုတ်ဘဲတကယ်ကိုယ့်ရဲ့ self ကနေပြီးတော့ဟိုဒီလမ်းကြောင်းဖွင့်ပြီးတဲ့အခါမှာဆိုလို့ရှိရင်ကိုယ့်ရဲ့ mission နဲ့ vision နဲ့ကိုဘာကြိုက်တယ်မကြိုက်ဘူးကိုယ့်ရဲ့အုံနောက်ကဘလို့ဆိုရင်ပို့ပြီးတော့အလုပ်လုပ်တယ်ဒီအရာတွေ trigger စီးရစားကိုယ့်အကိုတည်လာလိုက်မယ်အဲ့အချိန်မှာစပြီးတော့ကိုကကိုယ့်ရဲ့ဘဝရဲ့ transform ဖြစ်တဲ့အရာတွေစပြီးတော့မြင်လာရတာရှိမယ်နောက်ကကျတော့ကိုယ့်ရဲ့ဒီပေါ့နော်မကောင်းတဲ့စိတ်တွေရောကောင်းတဲ့စိတ်တွေရောကိုထင်းတဲ့ဒီစိတ်အပိုင်းတွေအကုန်လုံးက harmony ဖြစ်လာလိမ့်မယ်။အော်တခါလေရောက်လဲငါလူပိသားစွာနဲ့ငါမှဒီစိတ်တွေရှိတယ်။ okay ဒီစိတ်ကတော့ဘာလို့ဖြစ်တာလဲဘလို့ဖြစ်တာလဲပြောချင်တာမထိန်ခိုင်းအောင်တော့။မှစုဆိုလဲစုဟိုစုပါတော့စိတ်အကြောင်းတွေပြောတယ်အဲ့လိုပြောလို့စုကတရားရပြီးတော့အေးချမ်းနေရဆိုတဲ့စိတ်စုမှာမဟုတ်ဘူး။စုကစုကိုလာပြီးတော့တိုက်ခိုက်တယ်တိုက်ခိုက်မှုကစုထိကြိုက်စီရဲဆိုရင်အဲတိုက်ခတ်မှုကိုစုက respond လုပ်ပြီးတော့ကိုပြန်လုပ်ကိုလုပ်မယ်။ဘာလို့လဲဆိုတော့စုရဲ့ဒီ anger စိတ်ကနေပြီးတော့လိုအပ်လို့ protect လုပ်ဖို့လိုအပ်လို့ရှိတာ။အဲ့တော့ဒါတွေအကုန်လုံးက harmony ဖြစ်သွားလိမ့်မယ်။အဲ့တော့ harmony ဖြစ်မယ် balance ဖြစ်လာမယ်။အဲ့အချိန်မှာကိုယ့်ရဲ့ဒီ emotional management ကိုပို့ပြီးတော့လုပ်လာနိုင်မယ်ပေါ့နော်။အဲ့တော့
now mà xem phát phim là số flow state theo nguyên bộ trạc cô ấy thấy cái the stuff này của xin này flow state theo nguyên bộ trạc cô anh nhái cũng như vậy flow state gặp lại gì chỉ là số số flow state sao ông cũng review bài bù rồi flow state super mua số bì rồi xả chỉ lại là xin mà bọn nó flow state sao ông sao thì cô số này cô phải bê lô lô sang nguyên này là sao bọn mà phong lê chỉ chân lại ta biên lê đó chân lại số số cái cái nào mà nhìn này sẽ cái mà phim này là chỉ bọn nó ở flow state gặp lại tại gì chỉ ở flow state nguyên chân lại số cô ấy thì ở trên này xem mà này sẽ cô anh nhái clarify phim bì rồi xả phải đối xin này bù lại lô ở đây ပြီးတော့နောက်ထပ်ဒီမှာဆိုလူရှင်ကြတော့ရေးထားတဲ့အတိုင်းပဲတော့မိသားစုရဲ့ယဉ်ကျေးမှုတွေပြီးတော့ကိုယ့်ရဲ့အတွေ့အကြုံတွေကနေပြီးတော့ဆူရီပါတန်နေယူလာကြတယ်အဲ့ပါတန်နေကိုဖယ်ရှားပြီးတော့မှဆူရဲ့တကယ်သက်ဆပ်ကိုရှာဖွေတွေ့ရှိလိမ့်မယ်ပြီးတော့ဥမာအစွန်ရောက်တဲ့ဟိုပေါ့ယူစားရေးယုံကြည်ချက်တွေခံစားချက်တွေဒါတွေကိုဖယ်ထုတ်မှလဲဆူရဲ့တကယ်သက်ဆပ်ကိုဆူရှာမှာဖြ
Ero, eri sih pilih ni solution le, kau aku pilih senja baru. Ngapa lu atau pilih tu win ni aku ngapa lu macai dah le. Nama teka, di mewah tu mea, mampau pilih ni bu, mangkang ni le solution. Di tu pilih wicin, pa cang cang ni mak gua di menalu sih, tu win tu sih pilih siapa sih le. Ero, pa lu pilih dah le tu adui cibor. Tukur cakap pilih ni nak cakap, di mewah tu mea, tiga orang ni tu, ngaku tahu apa masalah le, tiga beli, tahu mui, tercari ajar cik masalah. Okay, tercari ajar cik apa masalah. แต่ใช้ยาใจจีเด็กกี่สาขางาโก้พาลูสิทธิ์เทมาตู้กูคอนโทรลลูซินสิ่งกูพิเศษอะไรบ่แต่ใช้ยาใจเนี่ยเด็กชะก็งาไม่ใช่ไหนลูกงาเอ้ยยาใจจีเราไม่ใช่ด่าลาบ่แต่แกเราเป็นลูกเจ้าไม่พิเศษอุมาถ้าแบบมีโรชิอาบ่เนาะอุมาพยาตัวเจ้าตะกูตัววิลลาลูชิอาเราถ้าพิจารณาพิมาลีเอ้ยตัวกูคอนโทรลลูดัสเนาะรีเซนชีอ่ะบ่แล้วมาเป็นเนี่ยพยาตัวจีเอจีอาที่มีโอตมีโอเลมิติกาเซลกูเรลิชิโอเลมิติกาเซลกูเลมิติกาเซลเซล
ီးထားတော့ပြောယဉ်ကျေးမှုဒါမှမဟုတ်ရှင်လည်းမယောက်ျားလေးချင်းပေါ့အဲဒီလိုဝတ်ထားမျိုးသမီးကဘလို့ဆိုတာမျိုးပုံမှန်ကိုက conversation တခုလိုမျိုးအုပ်စုဟိုဖွဲ့ပြီးတော့ပြောနေတတ်တယ်ဆိုရင်ဟာဒါဆိုရင်တော့ငါဆော်တော့အဲ့လိုဝတ်ခိုင်းလို့မရတော့ဘာလို့ဆိုငါတို့တော့မှဒီလောက်ပြောနေတာအဲသူများကြီးလည်းပြောမှာဘဲလို့တွေးရင်တွေးမယ်အဲ့ဒါဆိုရင်လည်းဘာပြန်ကြည့်ရမလဲဆိုကိုယ့်ရဲ့ surrounding ကြောင့်ဒီစိတ်ကဖြစ်တာအဲ့တော့စသည်ဖြစ်ပေါ်တော့အဲ့ဒီလိုမျိုးကိုယ့်ရဲ့ internal complex ဖြစ်နေတဲ့ဒီ issues တွေအကုန်လုံးကအဲ့စိတ်တွေကိုကိုယ်မြင်အောင်ချိန်နိုင်လို့ရှိရင်ဒါဟိုအများကြီးစိတ်လဲရှင်းနေကိုယ့်ရဲ့နေထိုင်ရတဲ့ပတ်ဝန်းကျင်မှာလဲကိုယ်အရင် control မလုပ်တော့ဘူးပြီးတော့ကိုယ်နဲ့နေရတဲ့သူတွေကလဲကိုယ့်ရဲ့ဝင်တော့ဝင်ဖို့တွေသူတို့မထမ်းနေရတော့ဘူးအဲ့တော့ဒါလေးတွေဆိုလို့ရှင်ဒါတော်တော်အစုအရင်သဘောကျတဲ့ဒီစိတ်ဒီစောက်ထဲကအချက်လက်တွေကအရင်ဟိုစိတ်ကိုအဲ့လို mind blowing ဖြစ်သွားစေတဲ့အချက်တွေကမှပါတယ်ပြီးတော့ဒီမှာဆိုလို့ရှင်လဲပေါ့နော်ဒီစိတ်ရဲ့blending ဖြစ်နေအကြောင်းလေးဒါ chapter 2ကဥစ္စာကို chapter 11မှာလာမသိဘူး10မှာလာမသိဘူးထပ်ပါ10မှာထပ်ပါအဲဒီဥစ္စာမှာ solution လဲကိုယ့်ရဲ့ဒီမသိစိတ်တွေကနေပြီးတော့ဟိုတကယ် self ကိုမမြင်အောင်ဆိုပြီးတော့ blend လုပ်ထားတယ် filter လုပ်ထားတယ်ဒီလိုတွေရောနှောနေရပေါ့အဲစိတ်တွေကိုကိုကခွဲပြီးတော့မြင်တက်အောင်ခုနပြောလို့ငါဘာလို့တာကိုတွေးတာငါတွေးရဆိုတာငါ့ရဲ့ past ကြောင့်လားငါပတ်ဝန်းကျင်ကြောင့်လားဒါမှမဟုတ်သွားတဲ့နေရာကြောင့်လားအဲ့တော့ဘယ်ဟာလဲရည်ရွယ်ချက်ကိုတကယ်ရှာပေါ့အဲ့လိုမျိုးတွေရှာရဲ solution လဲဟာငါဒီလိုတွေးလိုက်တာမကောင်းလိုက်တာဆိုရဲစိတ်နဲ့မဟုတ်ဘဲနဲ့အော်ငါရဲ့စိတ်ကဒါချောင်းဖြစ်တာလေးဆိုခယူးနာနဲ့မြင်တတ်တဲ့အမြင်ကိုမြင်တော့မှကိုယ့်စိတ်ကိုကိုယ့်ကိုယ်အပြစ်မမြင်မနဲ့ကုညီရဲ့အပိုင်းအောင်ရောက်တယ်ပြီးတော့စိတ်တရားလေးလीအဲ့လိုမျိုးတွေမမြင်မနဲ့အဲ့လိုကြီးလုံးဝမစင်စားအခုပြောလို့ဘာချောင်းဖြစ်တယ်ဘယ်လိုဖြစ်တယ်ဆိုကိုယ့်အကြောင်းကိုယ့်ကိုမရှင်းလင်းဘူးဆိုရင်ဘာနဲ့တွေ့ဆိုစိတ်ကအမိုက်ပုံးကြီးနဲ့တူတယ်သူတို့ကအဲ့လိုလစ်လျူရှုပါများရဲ့အဲ့စိတ်ကနှွမ်းမှုတွေဆိုပါစို့ပေါ့နော်ကိုယ့် anger issue ကနည်းနည်းမှကြီးမဆိုင်ဘူးစိတ်တူတာကစကားမှန်အောင်မပြောတာကစကားကိုဖြစ်တယ်လို့ပြောလိုက်ပေမယ့်ငါစိတ်ရင်းကကောင်းပါတယ်ကိုယ့်ကိုအဲ့လို reason တွေပေးပြီးတော့ကိုယ့် anger issue ကိုကလစ်လျူရှုထားမယ်ပေါ့အဲ့ဒါဘာဖြစ်တယ်လဲဆိုအမြဲတမ်းအဲ့စိတ်ကစိုးနေတာအမြဲတမ်းသူနဲ့ဆိုလို့ရှိရင်စကားပြောတာအဆင်မပြေဘူးအဲဘာလို့လဲဆိုတော့သူကရတဲ့သူ့ရဲ့ anger issue ကို excuse ပေးလုပ်ထားတယ် alone ပေးလုပ်ထားတယ်အဲ့ခါမှာသူကစိုးမိုးလာတတ်တယ်အဲ့တော့ so more မျိုးတွေမဖြစ်စေချင်ဘူးဆိုကိုယ့်ရဲ့ the self တကယ် true self နဲ့ကိုယ့်ကို connect လုပ်ဖို့ရှိတယ် connect လုပ်မှသားတွေကိုပြောင်းလဲနိုင်မှာပေါ့နော်အဲ့ဒီမှာမှလေဒီခုနပြော protector ရှိရလေအဲ့မှာမှ advanced protector ရဲ့အလုပ်ရှိသေးတယ် advanced protector ဆိုတာအခုတခုခုဆိုရင်ကိုကပြောင်းလဲခြင်းစိတ်လေးကိုကိုမွေးလာတယ်ကိုတခုခုဆိုလို့ရှိရင်ပို့ပြီးကောင်းမွန်တဲ့ဘဝကိုလိုချင်တယ်ခုနကလို protector မဟုတ်ဘူးနော်လုံးဝ advance အဲ့ဒါကြောင့်ဘာလဲဆိုတော့ကိုယ့်ရဲ့ခက်ခဲတဲ့စိတ်အပိုင်းတွေကိုအလုပ်လုပ်ဖို့အတွက်ကိုသူကတိုက်တွန်းပေးတယ်ဥမာ
ခုနဟိုနီးစပ်ဆုံး example ပဲပေါ့နော်ဆိုပါစို့ကို့အမျိုးသမီးကအတူပြတ်ဝတ်တာကိုမကြိုက်ဘူးဝတ်လို့ရတဲ့နေရာလဲရောက်နေရယ်ဘာမှလည်းမဖြစ်ဘူးဒါပေမဲ့ကို့စိတ်ကကကလိကလိဖြစ်နေပေါ့ဒါဟိုယောက်ျားလေးတို့ blame လုပ်တာမဟုတ်မိန်းကလေးမှလည်းရှိရယ်ကို့ယောက်ကို့ကောင်လေးပေါ့ကို့ကောင်လေးကဥမာတခြားအမျိုးသမီးတယောက်ကအလုံးချောင်ပဲဖြစ်စီစကားပြောရင်စကားပြောရမကြိုက်ဘူးဒါအလုံးချောင်ဆိုတာလည်းသိတယ်ဟိုအမျိုးသမီးကလည်းသဘောရိုးဆိုတာသိတယ်ဒီမျိုးသားကလည်းအဆင်ပြေတယ်ကို့ရှင်မှပဲပြောနေရယ်ဆိုတာသိရယ်နဲ့တဝင်းတူဥတူနေပေါ့အဲ့တော့အဲ့ဟိုခုနဟိုမျိုးသားဖြစ်စီမျိုးသမီးဖြစ်စီအဲ့ဒီစိတ်ဖြစ်နေရယ်ဆိုလို့ရှိရင်ကို့ရဲ့တကယ် advance ဖြစ်တဲ့ protect ဖြစ်တဲ့စိတ်ကဘာလဲဆိုတော့ငါဘာလို့ဖြစ်နေရလဲအဖြစ်နေရစိတ်ကငါရဲ့စိတ်ကငါဟိုငါအရင်ရီးစားကဒီလိုတွေဝတ်တယ်စားတယ်အဲ့ခါမှာပြီးတော့အဲသူ့အမျိုးသားရဲ့လိုက်တယ်အဲ့ခါမှာသူကဖောက်ပြန်သွားတယ်ဟာဒါကြောင့်ငါအဲ့လိုမျိုးမျိုးသမီးဆိုလုံးဝမကြိုက်ဘူးအဲ့ဒါဆိုလို့ရှိရင်အော်ငါအဲ့လိုမျိုးစိတ်ကြောင့်ပါလားဆိုပြီးကို့ဟာကိုပြန်မြင်တဲ့ advance စိတ်အဲ့လိုပဲအမျိုးသမီးပေါ်တော့ insecure ဖြစ်နေအမျိုးသမီးဆိုလဲအော်ငါဘာလို့ရီးစားအဲ့လိုမျိုးအရင်ကနေတဝင်တိုးနေရလဲပေါ့ပြန်ပြီးတော့စဉ်းစားလိုက်တဲ့အခါမှာဟုတ်ဘာလို့တဝင်တိုးနေရလဲဆိုတော့ငါရဲ့ဒီ pass ကယောက်ျားဘယ်အမျိုးသမီးနဲ့မှသွားပြီးတော့လွတ်ပေးလို့မရဘူးလွတ်ပေးတာလည်းတစ်ခါတည်းဖောက်ပြန်တာအဲ့တော့ငါအဲ့လိုဖြစ်ပါလား okay ဒါဆိုရင်ဒီလူကအရင်လူမဟုတ်ဘူးလေအဲ့တော့ငါရဲ့ advance site လေးကနေပြီးတော့ကိုယ့်ကိုပြန်ပြီး repair လုပ်ချင်တယ်ဆိုရဲစိတ်လေးပေါ့နော်အဲ့တော့အဲ့ advance site လေးကိုလေ तू ကဖော်ညွှန်းထားတာလေးရှိရပြီးတော့လေဒါကလေခန္ဓာပီရနဲ့လည်းအများကြီးသက်ဆိုင်နေရပေါ့နော်တခါလေရလို့ရှင်အာပထမဆုံးတချို့ဘာသာရေး user တွေကခန္ဓာကိုယ်အဟန့်အတားဖြစ်နေရတဲ့အဲ့ဒါလည်းမှန်တယ်အာပြောချင်တာကိုယ့်ရဲ့ belief တွေခုနကဒါမှမဟုတ်အပေါင်းအသင်းကနေရတဲ့ဒီတလွဲအယူအဆတွေဒါတွေအကုန်လုံးဟိုဒါဟိုပေါ့ culture တွေဒါတွေအကုန်လုံးဒီ belief စီကနေပြီးတော့ကိုယ့်ရဲ့တကယ်ဖြစ်နိုင်မဲ့ true self ကိုမရောက်တဲ့အခါမှာဒီခန္ဓာကိုယ်ကလည်းအမြဲတခုခုအဲ့လိုမျိုးချုံနောင်ထားတယ်လို့ပို့ပါလွတ်လပ်နေရမျိုးတွေမရှိတော့တာရှိရပေါ့အဲ့တော့ဒါကလည်းခန္ဓာကိုယ်နဲ့ဆက်သွယ်နေတယ်ဆိုတာကိုပြောချင်တာစိတ်ဆိုလို့စိတ်ကြီးပဲသွားရမို့စိတ်နဲ့ခန္ဓာနဲ့ကအတူတကွရှိနေတယ်အဲ့အတွက်စိတ်ကြီးမှခန္ဓာကလည်းကြမ်းမာတာဒါမှမဟုတ်လို့ရှင်လည်းကိုယ့်ရဲ့ဆေးဝါးတွေပေါ့သုံးဆွဲနေတဲ့ဆေးဝါးတွေကြောင့်စိတ်တွေကမှန်မှန်နေရရှိတယ်အဲ့တော့စိတ်တွေကဆေးဝါးတွေဒီသုံးဆွဲနေတဲ့အစာအသောက်ပုံစံတွေဒါတွေအကုန်လုံးကလည်းကိုယ့်ရဲ့ခန္ဓာကလည်းကိုယ့်ရဲ့စိတ်ကိုပြန်ထိချုံနေနိုင်တယ်စိတ်ကလည်းခန္ဓာကိုပြန်ပြီးထိချုံနိုင်တယ်ဆိုတော့ကဒီအကြောင်းအရာတွေအကုန်လုံးကိုဒီစာအုပ်ထဲမှာပြောပြထားတယ်အဲ့တော့အရင်အောင်ကောင်းတဲ့စာအုပ်လေးဖြစ်ပါတယ်ဒီစာအုပ်ကဟိုကိုယ့်ရဲ့ spiritual ကိုမှအဲ့လိုအလုံးစုံမြင်သွားစေတဲ့စိတ်ဆိုတာစာ psychology စာအုပ်ပဲယုံကြည်ထားတာသို့တော့သူက spiritual ဘိုင်းပါအကုန်လုံးပါပြီးတော့ဒီအုံနောက်ကြီးတစ်ခုလုံးရဲ့အစိတ်အပိုင်းတွေကိုစိတ်တွေရဲ့အုံနောက်ဆိုတဲ့ဒီစိတ်ရဲ့အစိပ်ပိုင်းတွေအကုန်လုံးမြင်အောင်ပြသွားတဲ့စာအုပ်ဖြစ်တဲ့အတွက်စုလုံးဝကိုဖတ်ဖို့ကို recommend ပေးပါတယ်အဲ့တော့ဒီစာအုပ်လေးကအရင်ကြိုးရှိရဆိုလို့ရှိရင်စုရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးခဲ့ပါအောင်နောက်နေ့မှာပြန်တွေ့မှာပဲကိုယ့်ရဲ့အကောင်းဆုံးလို့ထင်တဲ့အချက်ကဘာဖြစ်လဲဆိုတာ comment မှာဝင်ဆွေးနွေးပေးပါပါအောင်เนาะတာယာအဆင်ပြေနေ့လေးဖြစ်ပါစေရှင့်